6 content mono. D6 tomahoe, you know, D9 feedback on D6. D6 don't allow that assignment and put the day down here, you know, the feedback leak. Nominal of Biba may. How do I ye G don't get the domain connection more. Domain connection, I'm not buying them, be may, Google site, custom domain connection. So Lura, who you. Domain where I be a Luria, who eat out a cooker free site lean at Wabi or check the need them, Biba May. Naraga, go where are a domain, eh? Go a chong accountable. Kuma, Jano, Massibure Ludema, at the truly domain you let Omina where BB, chong county let sound BB. There are the two are all domain cheated Tiba B. Wabi. Two are all Mabi, the two are all Edo and Mamway, Biro Jano, the John Jarre. ဘာသာလောက်ရမယ်ဆီယာမေးတဲ့လူလည်းရှိတယ်တချို့ကကြောင်းလိုင်းနေရှိတော့ဝယ်ရတဲ့လူလည်းကျွန်တော်တွေ့ရပါတယ်ဒါတော့လည်းအများကြီးဝမ်းသာပါအဲ့တော့တန်းတန်း domain ရှိပါတယ်ပလေးစတိုးမှာဝီဘလီလို့ရိုက်လိုက်တာ ਨੇ ဒေါင်းလုဒ်ဆွဲလို့ရတယ်အဲ့ဒါလေး ਨੇ ပတ်သက်ပြီးနည်းနည်းထပ်ရှင်းပြမယ်ဒီနောက်ကျွန်တော်တို့ဒီဘက်အတွက်အင်အားတော့ knowledge hub contribution assignment မှာ ဆိုရဲလို့ခေါ်ပါတယ်အဲ့မှာသင်ကြားစရာတွေအများကြီးသူဒီမှာရှိတယ်အဲ့လိုပဲဆရာကြီးဆရာမကြီးတို့ ਨੇ ကျွန်တော်တို့ ਨੇ ပူးပေါင်းပြီးတော့လူတွေကိုပညာဒါနလေးလုပ်ဖို့အတွက်ကျွန်တော်စီမံလေးတစ်ခုဆွဲထားပါတယ်အဲ့ဒါလေးကိုကျွန်တော်ဒီဘက်တင်ပြပြီးတော့ဆရာကြီးဆရာမကြီးတို့ ਨੇ အတူတူအဲ့မှာ အဲ့အက်ဒမင်ဘိုင်းမှာအားလုံးတင်ကြရတဲ့ဘိုင်းမှာနော်ယူဇာတွေအများကြီးသွင်းမှုတွင်ဒီလိုင်းစင်ရှောက်ပုံရှောင်နေပေါ့ဒီမိုက်ခရိုဆော့ကနေလိုင်းစင်တွေအများကြီးရှောက်ပုံရှောင်နေရေနောက်တစ်ခုကြတော့ဒီကျောင်းအကောင့်ဗယ်ရီဖိုင်းဖြစ်သွားအောင်လုပ်နေရေဒီနေ့ကတော့ဒါကျွန်တော်ရဲ့ ဟုတ်ကြည်အရေးဆရာမကြီးတို့မေးနေတာရှိရင်တော့ကျွန်တော်လက်ကလေးထောင်ပြီးပါเนาะလက်ကလေးထောင်ပြီးပါကိုသိနိုင်အောင်ကြတော့ကျွန်တော်ပရီဇင်တာတစ်ချက်လုပ်ထားပါမယ်เนาะကိုသိနိုင်အောင်ကျွန်တော်ပရီဇင်တာလုပ်လိုက်မယ်ဘာဖြစ်လို့လဲဆိုတော့တကယ်လို့လက်ထောင်တဲ့လူတွေပါတွေ့ရင်ကိုသိနိုင်ကအန်မြူလုပ်ပြီးတော့ကျွန်တော်တို့တစ်ချက်လေးပြောပြလို့ရအောင်เนาะဟုတ်ပါပြီအားလုံးပဲကျွန်တော်ပြောတာတော့
oh sorry jano di ma sat gali ne ne han ni jano meeting ni awin thwet di mya bi lo khana li saung bi ba no ku dai nai ho jano ta chat li sha la ma jano di ma ku dai nai ho ma twei u phit ni lo sat gali ne ne han wa lo ba no sia ma yi lo khana li hobi ku dai nai ga ku dai nai ya ja lo ကျွန်တော် change rule လုပ်လိုက်ပါပြီကိုသိန်းနိုင် unmute လုပ်လို့ရပါတယ်เนาะကိုသိန်းနိုင်တခုခုရှိရင်ကျွန်တော်ပြောလို့ရပါတယ်เนาะဟုတ်ကဲ့ကဲဆရာကြီးဆရာမကြီးတို့ခင်ဗျာဒီနေ့ကျွန်တော် feedback လေးရနေစပါမယ်အားလုံးပဲတော်တော်လေးတော့ကျွန်တော် one month တသာရှိရဲ့ကိစ္စအော်ဒီဘက်မှာ meeting မှာနောက်တစ်ယောက်ကဝင်နေပြန်เนาะ SY နဲ့ DM နဲ့ဦးသိန်းပညာဖျားဒီနေ့တော့တီးခံတော်မူပါအဲ့ဒီလူတွေသွားပြီးတော့အကြောင်းကြားပြပါအောင်ဗျာအဲ့တော့ဒီနေ့ကျွန်တော်ဒီမှာပေါ့နော်အဲ feedback လေးဆရာကြီးဆရာမကြီးတို့ဒီကတောင်းတာလေးကိုကျွန်တော်အရင်ဆွေးနွေးပါမယ်
ဖိဘက်ကလေးကဆိုဒီမှာတရ၅၀လောက်တော့ဖြည့်ထားတယ်ဒီဘက်ကတော့လူတွေနည်းနည်းနေသွားတယ်နေသွားတယ်ဆိုတော့လဲအလုပ်တွေမအားကြလို့လဲဖြစ်မှာပေါ့နော်ကျွန်တော်ဒီမှာဆရာကြီးဆရာမကြီးတို့ရဲ့ဖိဘက်ကလေးတွေကိုကျွန်တော်တစ်ချက်လောက်ဘေးကုန်းလေးတွေတချို့ရှိပါတယ်ဘေးကုန်းဘေးကုန်းတချို့လို့ရှိတဲ့အတွက်အဲ့ဘေးကုန်းလေးတွေကိုကျွန်တော်အရင်ဆုံးဖြည့်ရှင်းပေးပါမယ်နော်ဒီဟိုဘက်ကမရှင
domain when you go to Bianchin Biazi Jamare, Eddie Auguro, Genoali, Namechi dog on the Moho, Namechi dog on go dwying, Dwamadwalo Shiloshi, and good Eddie that Dwabio, to be at a Sadari, and Lopuya, Dwagen of Chijaluva, Aima Luevare. Now, Eddie Namechi dog goma solution, Genoa Bari Shiloh, to chat about the Shibare. I'm a live chat with live person solution. သူတို့နဲ့ကိုယ်နဲ့ချက်တင်ရနေပြီးတော့ကြိုက်တယ်လို့မေးလို့ရပါတယ်အရင်အဆင်ပြေပါเนาะဆရာစတင်ချိန်မှာတဲ့မိကုန်များမိကွင်မပေးတဲ့အကြံပြုလို့ပါဒီဟုတ်ပါတယ်မိုက်ခရိုဖုန်းနေဖွင့်ထားတာကြောင့်အသံနေဆူရဲအတွက်ကျွန်တော်ဒီနေ့အားလုံးကိုဒီမှာလဲမိကုန်များအားလုံးကိုဒါတွေကိုကျွန်တော်ပြန်နားထောင်ပြီးကျွန်တော်စီစဉ်ပြီးရတာပါမြူလောက်ထားဖို့အတွက်လीအားလုံးကမေတ္တာရက်ခံကြရတဲ့အတွက်ဒီ အကောင့်မဝင်တက်လို့ဖြစ်မယ်เนาะအကောင့်ဝင်လို့ရရင်ဘရာဝဇာတစ်ခုရဲ့ဒီမကအောင်ကြိုက်တဲ့လောက်တုံးလို့ရတယ်အဂူဂယ်ဆိုက်ရဲ့အက်ဒရက်စ်ကတဲ့ကော်ပီချလို့မရဘူးဆိုတာကပပ်ဘလစ်မလုပ်ရသေးလို့ပါဒိုမိန်းတစ်ခုကိုဂူဂယ်ဆိုက်များခွဲတုံးလို့ရပါသလားဆိုတော့ဒိုမိန်းတစ်ခုကိုကျွန်တော်တို့ဂူဂယ်ဆိုက်ဒီအများကြီးကိုခွဲပြီးတော့ပေးလို့ရပါတယ်ဘယ်လိုပေးလို့ရလဲဆိုတော့ဆရာက
UI.edu.mm net domain ne website the tenant the coup where disaulu yama pibari. Tabi me any UI doye shima, pusadoli tatela. Tela luci uma genoa, yanansunion.ui.edu.mm, ala coco.ui.edu.mm, ailumu, abuali di tateluia, do genoa subdomain lucore, no? Subdomain the bawao, genodia no bagalian ishimbiame doye, timavo no uma. Jono domain ga so ja ba do ocm.com mo bya jano lu we de domain so yin dilo myo website le taku ya da jano lu we ra de domain mo a lo domain chao jano shin pya ya yin di anaw so wa sa long go jano lu wa ba lu kho le so top level domain lu kho de naw di ba ma ja lo shin da second level domain lu kho de di ba ko ja lo jano lu wa da third level domain lu kho de a sia yi sia ma yi lo we lai de domain ni ma mya ba phin jano lu wa first level domain နဲ့ second level domain ပါပါတယ်အဲ့တော့တချို့ဆရာကြီးဆရာမကြီးတွေဝယ်တဲ့ domain တွေကြတော့ edu.mm ဆိုတော့အဲသူက third level domain ကနေစဝယ်ရတာဖြစ်တယ်ဥပမာကျွန်တော်တို့ open courses ဆိုရင်လည်း opencourses.edu.mm ပေါ့နော်အဲဆိုလိုတဲ့သဘောကအဲ့တော့ဒီကောင်က third level domain ဝယ်ထားတာဒီ ocean.com ဆိုရင် second level domain ဝယ်ထားတာအဲ့တော့အဲ့ဒီ domain တစ်ခုစီနဲ့ကတော့တန်းတန်းတစ်ခုစီ website တစ်ခုစီပဲစောက်လို့ရမယ်။ဒါပေမဲ့ ocean.com ဝယ်ထားတဲ့လူက second level domain ဝယ်ထားတာဖြစ်တဲ့အတွက်သူဒီ third level domain ကို domain supporter ပေါ်မူတည်ပြီးတော့ကြိုက်တလောက်ထည့်လို့ရ။မာ ocean ရှိမှာကိုကိုထည့်လို့ရတယ်။မောင်မောင်ထည့်လို့ရတယ်။အဲ့မှာစာလုံးပေါင်း265လုံးအထိထည့်လို့ရတယ်။တချို့ domain provider တွေရဆိုရင်တော့စာလုံးကြီး60လောက်ဒီကန့်သက်ခွင့်ပြုတယ်အဲ့လိုမျိုးထည့်လို့ရတယ်ပေါ့အဲ့တော့အဲ့လိုထပ်ထည့်လိုက်ပြီဆိုရင် ocean.com ကိုကျွန်တော်ဝယ်ထားတယ်ဝယ်ထားတယ်ဆိုတော့ကျွန်တော်က google.ocean.com လည်းပေးလို့ရတယ်အဲ့တော့ဆိုလိုတာကကိုက second level domain ဝယ်ထားရင်အဲ third level domain ကိုအနည်းဆုံးတော့100လောက်ထိပေးလို့ရတယ်အဲ godaddy ကဝယ်တဲ့လူဆို900လောက်ထိခွဲလို့ရတယ်အဲ namecheap.com ကဝယ်တဲ့လူဆို150ထိထပ်ပြီးတော့အဲ့လိုမျိုး subdomain တွေပွားလို့ရပါတယ်နောက်ထုံနည်း၎င်းမှာပဲကျွန်တော်တို့ opencourses.edu.mm မှာဆိုရင်ကျွန်တော်တို့ကဒါကတော့မူရင်း website ပေါ့နော်မူရင်း website ဆိုရင်ကျွန်တော်တို့ကဒီမှာ www. လေးပါထည့်လိုက်တယ် www.opencourses.edu.mm ရှိမယ်နောက်တော့ကျွန်တော်တို့ domain ထပ်ပွားရတဲ့ဥပမာပေါ့နော်ကျွန်တော်တို့အဘိဓမ္မာဆိုလို့ရှိရင်အဘိဓမ္မာ.opencourses.edu.mm ကျွန်တော်ရှိရ www. လေးပါထည့်လိုက်တယ်အဲ့လိုမျိုးထပ်ပြီးတော့ Google site ပေါင်းများစွာဖန်တီးလို့ရပါတယ်ကိုက second level ဝယ်တာဆိုရင် third level ထပ်ပြီးတော့ပွားလို့ရတယ်ဒ
ဒီလောက်ဆိုရင်ဆရာကြီးဆရာမကြီးတို့မေးတယ်မေးကုန်နည်းနည်းနားလည်ပြီးထင်ပါတယ်เนาะအဲ့တော့နောက်တစ်ယောက်ကတော့နည်းနည်းမြန်မာတယ်ဆိုတော့ကျွန်တော်လည်းတတ်နိုင်သလားဖြည်းဖြည်းပြောပြပါမယ်เนาะအဲ့တော့မေးကုန်တွေပဲအဓိကပေါ့เนาะကျွန်တော်မေးကုန်တွေအဓိကပြန်များသောအားဖြင့်ကတော့အဲ့ဒီစပီကာကိစ္စပဲများပါတယ်เนาะအဲ့တော့ပပ်ဘလစ်လုပ်ရမှာတဲ့လင့်ကူးလို့မရပါဘူးလားကကျွန်တော်တို့ပပ်ဘလစ်
to a diani de chelly piabim, no? Publish lobby link ulumia piatanaga, Babilu Chedale, the Rotunoro diva mazu, eh? So badu, to publish low light. Tadu, eh? Publish low lumiadi. Pajon lezu, eh? Cheno pianara, bama machizilu. Rotuno dinali ma, the coolita be your pian lime, ya? The coolita be your pian lime again. I eat hell like. Laudu chon pian lo yabi, publish nail. Publish nail, I do a rane, chono lua, ma bidi ukamia. Two chono lua, noraga tapio, publish telluare. Alu publish tellu light o mave, di ha di, publish a di pitwara pibai. Alu publish di miai, ne bido ma dale, chono lua, di ma publish satin valeshi di devono daro, chono nama di di piomekisabo. Alu copy link address kukureka, di alu naila, di ma chono copy link gulu yari. Chide neyama, peace chalu yari. Publish lobby ware side ini copy gulu yaware. Tameta pashi daga publish lode kama di satin liu de chadri tabulu. Satin lia balezo jo di ma lu upon a bombong li shi. Lu bombong li no de shen hila meno. Lu bombong li de shen hila de kaja lu shi, genoa di bama. Links very change ralu de chali sis hibulu. Di mazuin. Public site, public people, no? Public mahobe restricted in illusion, could be the Leon Lurai Winjilu Yama, Mahodi, no, Ali Ucha, to see our Lurai. Galoso, you know, Tonoru, the Google sign up at the day, be only the Chule, Shemi Lutemare, or Tono Dudiamia, Tono, a content lead, no Bian Baba. Dudiamia, content leader, Tonoru, domain connection, no? Domain where you are, be solution, Tonoru. Domain to Kuyaba, no? Aro, I domain o Joa, you know, Barnet family. Aro, Microsoft, Janorua, Suya Jowni Mohobu, Kuwa Jowni Pierde, Tomo, Suya, Tiawin, Yoman, Nasachogani, Tobi Shama Mohobu, Kuago, Idi Uro, Aman, Way Shama, Ku website Lin and Ku Shama, Alo loaded Luda into a gar, Tijabao, Kuwa website to Ku Duro, Piana in Bulu Baritamia. Hello, Pian. I'm Mulure. Today, do I put up a donor or Google site? Yeni Google site, Adilonio. Tina Goody, you know, then we gave you a visa. Is your my Google site? My Pandida, do you are a dragon or one da vare? Aima Jorua. A Google site, domain connection local over. A domain to who, Chenoru, where you are, so I don't know. Domain to who, where you are, so yea. A domain where Luga. เสียอีเสียมาอีโลซิโออีเมลนี่ตะตองปุ๊บไปบะเลยไอ้อีเมลนี่ตะตองปุ๊บไปเนี่ยมาโดเมนโหเท่งชุบเดซีบันเนี่ยโกဝင်ဖို့ลิงก์ปรมัตตะเจ่เนาะจองเปลี่ยนเปียวมาซีบันเนี่ยဝင်ဖို့ลิงก์ပေါ့ဥမာဆိုလို့ရှင် https://www.dns-management.cbn.com ကျွန်တော်ပြတဲ့အတိုင်းလဲဟုတ်ချင်မှာဟုတ်မယ်သူတို့ကခုပေါ့စာလီးတော့နည်းနည်းလိုက်ဖတ်ဖို့လို့မသိလို့ရှိရင်လဲကိုဒိုမိန်ဝယ်ထားတဲ့ကုမ္ပဏီကိုဖုန်းဆက်ပြီးပြန်မေးလို့ရတယ်သူတို့ပြန်ပြီးတော့ဖြေပေးလေးရှိပါတယ်အဲ့တော့ DNS management ကို @dns record အဲ့ဒါမျိုးတွေကိုဝင်ရတယ်ဝင်ဖို့အတွက်ဒီကျွန်တော်တို့သူတို့ပေးတဲ့ယူဇာနိမ်းနဲ့ပတ်စွန်နဲ့ကိုယူရပါတယ်အဲ့တော့ကျွန်တော်ဥပမာ
Microsoft ပြောင်းထားတဲ့အတွက်ကျွန်တော်ရဲ့ domain name server လေးက
DNS management ရ Microsoft ထဲမှာ ရှိ Microsoft Admin Center ထဲမှာ ပဲ ရှိ ပါတယ် ကျွန်တော် ကတော့ အဲ့လို ဝယ် ထား တော့ ဟို တနေ့ က တော့ ဆရာ ကြီး တယောက် ကလည်း သူ ဝယ် ထား တော့ ကျွန်တော် ကဒီလို လေး တော့ ဝယ် ပြီး လိုက် တယ် အဲ့လို သူ ဝယ် ပြီး တာ တွေ့ တယ် တွေ့ တော့ သူ့ ကို လည်း ကျွန်တော် မဆက် သွယ် ရ သေး ဘူး သူ အဆင် ပြေ လား မသိ သေး ဘူး ဘော တော့ ကျွန်တော် ဒါ နောက် နေ့ မှာ ထပ် ပြီး တော့ အမေး ကြည့် အောင် မှာ ကျွန်တော် လည်း တက် နိုင် သလောက် တော့ ကျွန်တော် ဒီ ဆက် သွယ် တဲ့ လူ တွေ က ရား တဲ့ အတွက် တက် နိုင် သလောက် လည်း ကူညီ ပါ တယ် ကျွန်တော် အချိန် ရ ရ တယ် ဒါပေမဲ့ တချို့ စီ ကို လည်း ကျွန်တော် email အစ မ တွေ့ တာ ရှိ ပါ တယ် အဲ့တော့ ကျွန်တော် တို့ ဒီ မှာ Microsoft 365 Center ကို ဝင် ပြီး ကျွန်တော် ပြော ပြီး ပါ ပြီ အဲ့ 365 Center မှာ setting ကို နှိပ် ပါ အဲ့တော့ 365 Center မှာ setting ကို နှိပ် ပါ ဒါ ကျွန်တော် live လုပ် ဆရာ မလို့ သေး ဘူး နော် setting ကျွန်တော် ဒီ မှာ ပဲ ရှိ ဦး မှာ ဘာလို့ ဆို မဝယ် ရ သေး တဲ့ လူ တွေ မှာ ရှိ မှာ မဟုတ် ပြီး ဝင် ကျွန်တော် တို့ ဒီ မှာ domain ဆို ရှိ ရယ် နော် domain ကို နှိပ် ပါ domain ကို နှိပ် လိုက် လို့ ရှိရင် ကျွန်တော် က edu.myanmar.net ဆိုပြီး ကျွန်တော် တို့ ဝယ် ထား တဲ့ domain လေး တစ်ခု ရှိ ပါ တယ် ခင်ဗျာ အဲ့ဒီ edu.myanmar.net ကို ကျွန်တော် ဝယ် ထား တော့ ဝယ် ထား ပြီး တော့ ကျွန်တော် က တော့ GoDaddy ကနေ ဝယ် ထား တာ GoDaddy က ဝယ် ပြီး တော့ GoDaddy ဒီ မှာ ကျွန်တော် က စီမံ ခန့်ခွဲ ရ တာ အလုပ် ရှုပ် လို့ ဆိုပြီး ကျွန်တော် က GoDaddy company ကို ပြော ထား တာ Microsoft DN Microsoft မှာ DNS လုပ် ချင် ပါ တယ် Microsoft name server ကို ပြောင်း ပြီး ပါ ဆိုပြီး တော့ Microsoft name server လေး တွေ ကို ကျွန်တော် ပေး လိုက် တယ် ပေး လိုက် တော့ ကျွန်တော် ဒီ ဘက် ကို ရောက် လာ ဒါ က လည်း အရင် နား လည် သေးရ မလို့ သေး ဘူး เนาะ ဆရာ ကြီး ဆရာမ ကြီး တို့ ဆိုရင် เนาะ အဲ့ဒီ မှာ ဟို ဒါ ခုန ကျွန်တော် ပြော တဲ့ အဆင့် ပေါ့ ဆရာ ကြီး ဆရာမ ကြီး တို့ domain ဝယ် လိုက် တဲ့ company က email လေး တစ်စောင် ပို့ တယ် အဲ့ဒီ email လေး မှာ link လေး နှိပ် လိုက် တယ် နှိပ် လိုက် ရင် ဒီ လို နေရာ လေး ရောက် သွား တယ် တစ် နေရာ နဲ့ တစ် နေရာ တစ် company နဲ့ company က တော့ တူ မှာ မဟုတ် ဘူး เนาะ အဲ့လို ရောက် သွား တဲ့ ခါ ကြာ ရင် ကျွန်တော် တို့ က ဒီ ဘက် မှာ DNS record ဆို တွေ့ အောင် ရှာ တယ် တို့မဟုတ် DNS management တို့မဟုတ် DNS ဘာညာ ပေါ့ဗျာ DNS ပါတာ ရှာ ဖို့ လို့ အဲ့တော့ ကျွန်တော် တို့ အခု DNS record လေး ကို နှိပ် လိုက် ပါတယ် ဒါဒီ ကျွန်တော် အခု ပြတာဒီ เนาะ ကျွန်တော် တို့ ဝယ် ထား တဲ့ domain company ရဲ့ cpanel နဲ့ တူတူ ပါပဲ เนาะ အဲ့တော့ DNS record ကို ကျွန်တော် ဒီ မှာ ထည့် လို့ ရပါပြီ เนาะ အဲ့တော့ DNS record ကို ထည့် တဲ့ ခါ မှာ လဲ ဒါ ကတော့ company တိုင်း မှာ တူ တယ် ပေါ့ เนาะ တချို့ နေရာ တွေ မှာ တော့ DNS record မဟုတ် ဘဲ manage DMS တွေ့ မယ် တချို့ ကတော့ add record တွေ့ မယ် ဘယ်လို ပဲ ဖြစ်ဖြစ် ဗျာ အဲ့ DNS ဆိုရတဲ့ ရောက် ဖို့ တော့ လိုတယ် အဲ့တော့ အဲ့ DNS တဲ့ ကျွန်တော် တို့ ရောက် ပြီ ဆို လို့ ရှိရင် ကျွန်တော် တို့ က ဒီ မှာ add record ဆို ရှိ တယ် အဲ့ ဒါ လေး ကို နှိပ် ပြီး ကျွန်တော် တို့ က ထည့် ရ တယ် add record ထည့် တဲ့ ခါ မှာ DNS ဆို တာ ကတော့ ကျွန်တော် တို့ domain name server လို့ အရှိကောက် ပြော လို့ ရ တယ် ပေါ့ เนาะ ကျွန်တော် တို့ ရဲ့ website တွေ ကို ပေး မယ် နာမည် တွေ ပေါ့ ကို က register လဲ လုပ် ပြီး ဝယ် လဲ ဝယ် ပြီးဆိုไอ้นามเนี่ยปัดตัดตากูซีมันขั้นกวยกวนရှိတယ်အဲ့တော့ကျွန်တော် record ထည့်ခွင့်ရှိတယ် record ကြီးများစွာရှိပါတယ်เนาะကျွန်တော်ဒီမှာ txt record ရှိတယ် c name ရှိတယ်a ရှိတယ်เนาะa လေးလုံးရှိတယ်စသဖြင့်အများကြီးပေါ့အဲ့ဒါဒီလဲအကုန်လုံးကျွန်တော်မရှင်းပြတတ်ပါဘူးကျွန်တော် user ပြောတာသို့တော့ကျွန်တော်တို့တွေအများစုအလွယ်တကူတုံးလို့ရတဲ့ record နှစ်ခုရှိပါတယ်ကျွန်တော်သင်ပြီးမှာ txt နဲ့ c name ပေါ့တော့ c name ကတော့ကျွန်တော်ရဲ့အတွေ့အကြုံရနည်းနည်းပို့ပြီးတော့မြန်တယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့ဒီမှာ record ဒီမှာလာထည့်ရပါတယ်ဒါဆိုရင်ဆရာကြီးဆရာမကြီးတို့ကျွန်တော်ပြန်ချုပ်ပြီးပြောပေးပါမယ်အဲ့တော့ DNS record ကိုဘယ်မှာလုပ်တယ်လဲကိုဝယ်ထားတဲ့ domain company ကပေးတဲ့ cpanel link နဲ့ဝင်ရပါတယ်အဲ့ဒီ cpanel link နဲ့ဝင်တဲ့အခါမှာ user name နဲ့ password ကသူတို့ company ကနေပြီးတော့ပေးပို့တယ်user name နဲ့ password နဲ့ဝင်ရပါတယ်ဝင်တဲ့ခါကျရင်အခုလိုပုံစံမျိုးလေးပေါ့ဒီဘက်ဒီဘက်ကျမ်းလိုပုံစံမျိုးလေးပေါ်ပါတယ်ခင်ဗျာအဲ့မှာ record တွေကို manage လုပ်လို့ရပါတယ်ဒါဆိုရင်ဟုတ်ပါပြီဒါကျွန်တော်ဝယ်ထားတဲ့ domain ကျွန်တော်ဝယ်ထားတဲ့ cpanel နဲ့ရောက်ပြီးအခုကျွန်တော်တို့လုပ်ထားတဲ့ Google site ကလေးကိုကျွန်တော်တို့တစ်ချက်သွားပါမယ်နော်ဆရာကြီးဆရာမကြီးတွေကျွန်တော်ဖြည်းဖြည်းလေးပြောပါမယ်တချို့ domain ဝယ်ထားတဲ့လူတွေက live လုပ်လို့ရတယ် domain မဝယ်ရသေးတဲ့လူကတော့ဖြည်းဖြည်းလေးပဲ live ပြီးတော့ကြည့်ပါအဲ့တော့ကျွန်တော်ကအခုဒီဘက်မှာပေါ့နော်ဒီမှာ Ocean Knowledge Hub ဆိုပြီးဆရာကြီးဆရာမကြီးတို့ ਨੇ ပေါင်းပြီးတော့ဆောင်ရွက်မဲ့ website လေးတခုလုပ်ထားတယ်အဲ့ဒီ website လေးအတွက်ကိုကျွန်တော်ကမလုပ်ချင်လဲဆိုတော့ custom domain လုပ်ချင်တယ်နော် custom domain လုပ်ချင်တယ်ဆိုတော့ကျွန်တော်အစအနေပြန်ပြီးတော့ကျွန်တော်ပြပြီးပါမယ်နော် custom domain လုပ်ချင်တယ် custom domain လုပ်ချင်တဲ့အခါကျတော့ကျွန်တော်ခုန publish လဲနှိပ်ပြီးသွားပြီးဟိုတနေ့ကတင်ထားတဲ့အတိုင်းနော်ပြီးွားရင်ကျွန်တော်ဒီဘက်မှာ copy link အထိလည်းရပြီเนาะအဲ့ဒီလောက်ထိရတဲ့အထိလုပ်ဖို့လိုတယ်ဟုတ်ကဲ့ခင်ဗျာအဲ့လောက်ထိရတဲ့အထိကျွန်တော်တို့လုပ်ဆောင်ပြီးတဲ့အခါရောက်လို့ရှိရင်
domain in Chibaro, eh? Domain in Chid. So ye, Peani to Ayali. Pijali Marano. Domain in Chid, so ye, Genorua. Chidaru, Sadaru, Adidi Jarre, Satini, Chidar. Satin Dura, Genoru Poma, Dule, Dibonganlia, Satin Meli. No? Genoru, Ehaliu, Nele Parek, mea? Don't nail idea, Kajalujin, Siaisia, my hero. Satin on Nele, we solucilujin. Daro, Commutane, winare Lurile, go Google, Sile, go Bian Wimiro, Lysanian, Sangilo Yavare. No? I mazuin, Genorua. Satin yao be, no, but a matter saying as Satin mo. Satin be why? Oh, yeah, Lisa. Lisa, Ingalilu. You are a lukor. A dogaro, you are a lukor. No? Oh, Lisa, good idea, then Tame. Ingalilu, good idea, good harrow, custom lukor. Custom lo da lukor. Or custom my lobo, Dima, custom URLs, or she, no? To ye be a salidi palayome. ဖလိုက်တဲ့အခါကြာလို့ရှိရင်ဒီမှာလေးတွေ့လားကတ်စတမ်ယူအာရ်ဆိုတာလေးတွေ့ဆရာကြီးဆရာမကြီးတို့အနေနဲ့ကိုလိုချင်တဲ့လိမ့်စာကိုတန်းပြီးတော့ထည့်လို့ရမှာမဟုတ်သေးဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟိုဒိုမိန်းနေမချိရသေးတဲ့အခါမှာ ပြီးရင်အဲ့ဒီဒိုမိန်းလေးနဲ့ငါ့ကိုချိန်ပေးတော့သူအဲ့လိုလုံးမှာကျွန်တော်တို့ဂူဂယ်ကချိန်ပေးမှာအဲ့ဒီခါကျတော့ကျွန်တော်တို့ကဂူဂယ်ကိုကျွန်တော်တို့ကခိုင်းရတော့သူ့ကိုသွားကြည့်ခိုင်းရတော့ဂူဂယ်ကြီးမင်းငါ့ရဲ့ DNS ရတယ်နားမလဲတော့သူကဒီမှာရေးပြီးတာမိတ်ကစ်အီဇီယာဖို့ပြီးပေါ်တဲ့နော်ဝစ်ကတ်စတမ်ယူအာရ်တဲ့လူတွေကိုလွှဲအောင်လုပ်ပေးပါတဲ့ကတ်စတမ်ယူအာရ်နဲ့ဆိုရင်အဲ့တော့ကိုမသိဘူးဆိုရင်ဒီမှာလမ်းမော်လီနေလိုက်နော်ဆရာကြီးဆရာမကြီးတို့လမ်းမော်လီပဲနေလိုက်အဲ့ဒီမှာသူကဒီလိုမျိုးလေးအဆင့်လိုက်လေးဆောင်ရွက်တဲ့ဟာလေးပေါ်လာသူပြောတဲ့အတိုင်းလေးတစ်ဆင့်ချင်းဒီတိုင်းကျွန်တော်တ
land mall you need like bar, as we do a disamina reyo dovare, mea. I samina ma, to a colon shimbia vira, to bore a dining with general logi jazu, no? John logi gajalushi. Timazu, step one. Check that you own your UI. Okay, semeguare, main pine ha, hoela. To a go to radio dova to bore a dining with general nilay, no? Nilay or dibama, not at the menali pola. To kind of a general loom. No? To kind of leave a general loaded. Ero twava as we hope be general twalai. Twalai be a kama, diva yawai. To babio sabiole general sapatimili. Look under property. Menu our property you chilaide. Property you Maduilushin. You are a Maduilushin. Go mobile dia dijavi. At a property lobby. Allowed it. Main the gallo to it as we know. Move to step two. Step two, Saduare. Ero genorua. Genogaro, load or lobby why you pitted dwell. Lobby why you pitted double, no? Genoaro, Luciam, Ludo, Tavime, Geno, Biambio, Lubia, Bime, no? Or Siaisia, my Udima, Geno, Debet, to Bure, Dani, add property or Nila Dula. Geno, Poirare, do me, Libo. Geno, Wedare, a junior Madonna, ma, Geno, third level, lead who tate like OCM, so we tate like Hobby. Erao, Geno, Rua, Don Luyabi, no? Udo Lebe Arajano are the very fine and lobby. Lobby wabi or geno, see, I see my idea can do in Nayo legend or a left on be that a Google site here. Geno, Jimmy Pida Luria, Bodo Nayo geno, a property you geno be that a Jimmy and his shell. Ya. Oh, Genoa not a good tatem, no? I OCM do a Jumia Madonagani Mate, the Ale Luluia, not a good geno tatem, a property you nade to do it. I live in Nayla, no? ไอ้ไล่ได้กาจ้ะတော့ဟုတ်ပြီကျွန်တော်ကဟိုအကျူမြန်မာဒေါနတ်ကိုဝယ်ထားတော့အကျူမြန်မာဒေါနတ်ကိုပိုင်ချောင်းနဲ့ထားလို့ရတယ်အဲ့လိုမထားဘဲနဲ့ကျွန်တော်ကဗျာ key and do အကျူမြန်မာဒေါနတ်အဲ့ဒါလေးကိုကျွန်တော်လုပ်ကြည့်မယ်ဒါနောက်ထပ်အသစ်ကလေးတစ်ခုပေါ့နော်ဆရာကြီးဆရာမကြီးတို့
Sanji lo yang jono let's sambi bodo nak ku lo dah. Ki an lo bosin nara le, usi an tu rali lo bosin nara. Hobi, elok jono rali u continue sen ni lah, no? Tu kain ni rali u. Ni lah yo. Tu biar ni no jono di madu lah. Adi property jono ni lah biar lah. Ni lah biar lo. Anda ya you are click continue ni lah biar di biar Follow the on-screen step. Biar ayam boleh hari selalu de. Biar ma verify on ni. Tu biar dah lilo jia no. เออจันนโรจีเรียกมาดาลีโรติดดีเจจาลีเซียอิเซียมาอยู่มาบีบ้าจันนโรป้าป้อยลีโรทาวาเลยเนาะป้าป้อยลีโรเลือกทาราชีเออเราลีเลยจันนโรบีเอ็นเตียนบีบ้าเนาะเออเรคเมนเดดเมธอดีมิวดงชีไอเรคเมนเดดเมธอดีมิวดงมีอะไรเรื่องมาเลยดูเมธอดกูจันนโรบีเอ็มเอสุยอัลเทอร์เนทเมธอดกูตัวบีบ้าเนาะเซียอิเซียมาอยู่จันนโรบีเอ็มบีบีเนาะอัลเทอร์เนทเมธอดกูตัวบีบ้า ตัวอะไรลูกชิลูกชิ่งออลเทอร์เนทเมธอดมาตัวเองจันนโรว่าดีบ้างมาเสียอิสยามาอีโรดีมาบาบอเมธอดีโดเมนโอนาตัวที่พอเลยเนาะจันนโรดีมาอะไรดีมาโดเมนเองโปรไวด์ได้บ่โดเมนเองโปรไวด์ได้เวจันนโรยูเมเสียอิสยามาอีโรจ้ารอออลเทอร์เนทเมธอดกูยังตัวอ่ะเมยูอาร์ออกมาโดเมนเองโปรไวด์ได้ตัวอะไรลูกชิ่งจันนโรดีมาอะไรลูบีได้ตัวดีบ้างมาแต่มีรอสั่งเลยโดเมนเรจิสเตอร์โปรไวด์ได้บ่หนีจันนโรว่ารอดีมา Select your domain register or provider. You like it? กูมาตีรอกูเวรเลยกูมันนี่ยามีมากูมันนี่เพื่อเด็กกูไปดูอาเมลมาตีอยู่ส่วนเองอาดาวในลุยยาเนาะกูมาตีรอเองอาดาในลุยจะนอนรอไปยาเวรอะไรตีเด็กกูเรียดยาเวรอะไรกูเรียดอยู่ในไรในไรเด็กก็จะรอดูว่าดีมาที่เอสทีว่าก็เทขายเนี่ยที่เอสทีว่าก็จะนอนดีนี่สั้นอ่ะตลอดเลยจ้าเวอร์ฟิเคชันเราบีวายตู้จะนอนรู้เวอร์ฟายลูกขายน่ะกูเรียดมาเล่ากันดีจะนอนลงเงินจะน่าเยอะที่เอสทีอันนี้เนี่ยจ้าจะนอนกู อะไรอยู่เบรีฟายลงเนาะเบรีฟายลงไหมจันนโรเราดูทีเอสทีอันนี้เนลิจ่าทีเอสทีอันนี้เนลิจ่าดูคุณที่มาเช็คไหนดูเพียงไม่ใช่ไหนดูดูว่าจันนโรดีมาทีเอสทีเนี่ยมาเล่าดูเดี๋ยวดีมาบ้านเล่าไหมด้วยคุณอาลูกูเรียดีบ่เนาะจันนโรเวลาเรากูเรียดีชีเอกูเรียดีดอกงูจันนโรนี่เด้นี่บีเรียกข้าใจทีเอสทีเนี่ยมาเล่าดูสีนี้เนี่ยเล่าไหมใช่จะมาอยู่เนาะสีนี้เนี่ยเท่าไหร่เนาะ สีนี้เนี่ยเท่าไหร่ข้าใจเองที่พี่เอ็นจันโรดีบิลูไฟล์เปลี่ยนจีบิลูเลยอะที่มาตัวดาลีดีก็บิกูมาลูกเบียวเลยกูเมย์ดาลีดีกูเมย์เราดีมาตะขาเร็วกูไล่บีเนาะกูไล่บีรอจันโรดีมาคุณอารมณ์กูเวลาเร็วไม่เว็บไซต์ตัวเมย์คุณอาจจะดีมาจันโรเอซีแบนเอซีแอดเรกก็มาในเดย์แอดเรกก็ในไลน์เนาะในไลน์จันโรคุณอาสีนี้เรกก็ตัวมาสีนี้ สิ่งนี้ยาวบีพี่ว่าจะเอาดีมาคุณอาจจะดูเจอโฮสต์เนมอะไรส์ตัวเทคไฮเนียมาเทบีว่ารอนักการเทมีว่าเรื่องสอรี่แล้วปีชายไอริชเชนแมนอ๋อมาเชนลูเชนเลยแล้วก็ทางลุยอะไรที่อากูดินเนี่ยเดชเชียบีเออพี่ว่าจะเอาโน้ตคูปิ้งกูยาวแมนอ๋อดีมาด้วยล่ะโฮสต์เนียมาเราดากูยูไอทากันเนียมาดีมาทะเลอุทกู ก็บีทักกูเลยเลยเว้ยคุณไปดีกว่ากูบีบีสโลด้าพี่ดีกว่ากูเย่คุณอาดูไม่ในโปรไวด์ด้าก็บีเลยกูเย่คอมมูนิยาบีเลยเนี่ยมาพี่มีเพจจ้าท้าเว้ยใช้ใช้มาอยู่บีวายนี่มาวันอวันตัวดูดีใจท่าแต่ช่วงระยะจะรอสักแค่ไหนตัวดาชีแต่มาต้องน้องชอยสักแค่หนูบารูอะไรมีอยู่ยี่อะไรสักแค่ไหนจันนโรว่านายเนี่ยยี่อะไรดีมาเนาะเราด้วยแต่มาจันนโรดีมาบารูไหมสีบลูปีวาบี ดีเอ็นเอสใช่ดาวเลยเลยเลยเว้ยฮะตัวเบลล์ได้ลีเทียวไหมซีรีส์ซีรีส์เรื่องก็พลีสดีมาโบล่ะเนาะโบลาวีดาวีแม่ไอ้ลูกดีมาไอ้เรื่องก็ในนี้เลยซีเนียร์อยู่เลยผู้ประกาศข่าวดีมากอบีเทเลยดาวเลยอันนี้ชาวการ์ดาวเลยเนาะไอ้บีวาบีส่วนเองชาวเราดีมา อ๋อกูเกี่ยวดีมาไม่ลาบีได้รับบ่ไม่เอากูเกี่ยวเสร็จด้วยเลยแม่ที่กูมันอยู่จะนอรู้ว่ากูเรียนเนี่ยพี่อะไรรับบ่
ดาวิเมตะคู่สิดาตัวอ่ะบาเปล่าละเลยตัวดีโดเมนดีเอ็นเอสเรคคอร์ดนี่แท้ล่ะดิณีจิ้นปีเมียจนกูอ่ะอทุทะเบียนเมียปีอ่ะโดเมนเวราซวยปูปีเสร็จเสียนายงานยาเนมซาบาเนี่ยซวยปูปีတော့เนี่ยเนี่ยนายวัดแล้วซวยยาอู้จนเราอ่ะเมียดิอยู่บาไปโลเมียดิแหละจนแท้ล่ะมาเอาละไม่เข้าจนเราไนวัดแล้วดอกเนี่ยซ่อมตูซ่อมให้น่ะตะนายซ่อมให้น่ะเนาะตะนายซ่อมให้น่ะတော့จนเราก็เสิทธิ์ไม่ရှိเลยแหละบาတော့เปียจนเราแกกว่าหอบ
la no the domain host chanaw ro ga di step 2 ko twa lo ya bi sorry step 1 bi twa bi a lo chanaw ye ocn knowledge hub li ko chanaw di ma ba lo mae so yin tu name bi do ma di ba ma custom ui name bi lo ya bi ma chanaw pai wa bi so no a lo chanaw ga di ma yee bi www.ocn.edu.myanmar.net di ma di lo li yee ma ဟုတ်ပြီနော်ကြည်ရန်တွေ့ရတွေ့လीခုနတော့ကထည့်ရင်ပေါ်မှာမဟုတ်ဘူးအခုတော့ပေါ်သွားပြီဘာကြောင့်လဲဘာကြောင့်လဲဆိုတော့ तू ကအဲ့မှာဟိုဟာဖြစ်သွားတာဟုတ်ကျွန်တော်တို့ပိုင်ကြောင်တက်တည်ပြသွားပြီဆိုတော့ကျွန်တော်နာမည်ပေးလို့ရဒါမဲ့အဲ့နာမည်ပေးတာကိုကျွန်တော်တို့ကဒီမှာ record နောက်တစ်ခုထည့်ရတယ်အဲ့ .edu.ocn ရှေ့မှာကျွန်တော်တို့ပိုင်တဲ့ www. လေးထည့်ဖို့နော်တွေ့လားတကယ်လို့ဆရာမကြီးတို့ကမှာ www.google. ဘာညာထည့်ခြင်းလဲထည့်လို့ရ www.kin. ဆိုရင်အဲ့ www.kin ကိုဆွဲအခုလောက်ထားတဲ့ domain အရှိရဟာနော်ကျွန်တော်ကတော့ဒီမှာ www လေးပဲထပ်ထည့်မှာဆိုတော့ www. လေးပဲကျွန်တော်ယူလိုက်တယ် www. လေးပဲယူလိုက်တယ်အဲမဟုတ်ယူလိုက်တယ်ဆိုတော့ sorry ယူလိုက်တယ်ဆိုတာကျွန်တော်ဒီဘက်မှာကူးလိုက်တယ်လို့ပြောတာကူးလိုက်တယ်နော်ကူးလိုက်ပြီးတော့ကဲကိုယ့်ရဲ့ company ကိုပြန်လာတယ်ဒီမှာကျွန်တော် company ကဒီဘက်မှာဖွင့်လာကဲဟုတ်ပြီကွာဒီမှာကျွန်တော်ရှောက်ထည့်ထားတာအများကြီးပဲနော်တွေ့လားဒီမှာရှောက်ထည့်ထားတာတွေကတော့အများကြီးပဲအဲတော့ကျွန်တော်တို့ဒီမှာc name record ပြန်ထည့်ရမယ် every record နှိပ်တယ် thc နဲ့လည်းရတယ်ဒါပေမဲ့ c name ကပိုလွယ်တယ်ကျွန်တော်တေချာစမ်းကြည့်ပြီးပြီအချင်းချင်းအဲ့တော့ဒီမှာကျွန်တော်တို့ကဒီဘက်မှာနာမည်ပေါ့နာမည်ရပါလဲဆိုဒီဘက်မှာ www. ဟုတ်တယ်နော် www ပဲထည့်မှာကိုကအဲ့ oc ဆရာမကြီးတို့က ocn ပိုင်တဲ့လူဆိုရင်အာ ocn ကတော့မရတော့ဘူးကျွန်တော်ယူပြီးပါပြီဆိုအရှိရ www မဟုတ်တဲ့ဟာလေးပေါ့အမှ www.
www.physics.com เทวีวายีโดยดีมาจีเอชเอสดอทกูเกิลโฮสต์ดอทคอมเอานอกจากพูดเราไม่ไปเอาดีดีขาจ่ายเออเราอยู่บ่รู้เออเราก็ไปกูเลยจีเอ็มอ่ะมันเนาะด้วยตัวเจ้าได้ไลน์เว้ยเราเช่าแท้เออสุลุราเสียอีเสียมาอีโดดีสามเนี่ยน่ะยောက်รู้ชิงอกุญยาบีโหลมันดีเดมาบาได้ไลน์หลุดอ่ะเราเลยเว้ยดีสาเว้ยไหนอ่ะไอ้สาลีอ่ะนี่เราตีอ่ะเราก็เอาหลุมิวเปาะปะเลยหลุไม่ใช่อยู่ดีอ่ะนี่ผัดไปแล้วไปตั้วอ่ะเออดีกองนี้ก็ไปกูเลยกูไปไห
Type a different name to the www.hobby.ocm. ကျွန်တော်ထည့်ထားမိနေတူတယ်ဒုက္ခပါပဲခုနကျွန်တော်ထည့်ပြီးသားဖြစ်သွားလို့เนาะထည့်ပြီးသားဆိုတော့အဲ့ဒါကတော့ရပြီပေးလို့ရပြီကျွန်တော်ကတော့မပေးတော့ဘူးเนาะကျွန်တော်ကဒီမှာထည့်ပြီးသားမှုလို့သူကကျွန်တော်ကထည့်ပြီးသားဖြစ်သွားလို့เนาะဆရာမကျွန်တော်နောက်တစ်ခုထည့်လို့ရတယ်နောက်တစ်ဆိုင်အတွက်เนาะအဲ့တော့တယောက်ကန်သားမဲ့ဖောက်ပြီးလိုက်ပါအောင်မယ်လीကြက်ချင်းမဲ့ရအောင်ဆရာကြီးဆရာမကြီးတို့တ
Oh, let town at the out baby, can I not judge you? Laume. Could then I let town Elibudu let you be bomb, ya? Or dot ten ten sure, ten ten sure, ten sula, ten ten sula, good, could then I judge you like. The out of yavi, ten sula. Hobby. Hey, hobby, ten sure or do it. A lot of things so general second and a lee walu, a ten so good general homo to washa like, no? ดิเฉยตีนซูรอจนเราก็นําไม่ผอกไปเลยอ่ะเนาะเออดิมาตีนซูเยตีนซูเยตีนตีนซูเทนเนี่ยเปียเนาะตีนตีนซูเทนเนี่ยตีนตีนซูชาไล่มาจ้ะดิมาฮะดิมาไม่ตุ้ยป่ะเก้บ่ะเปียไม่ทุรอกูละท่องเนี่ยหลูชาเองชาเองเนี่ยดิมาตีนซูเนี่ยดิอันนี้ชาจริงแล้วมาดิ HIN เออเอาดิจนว่าเส้นนั้นเนี่ยลีนี่รู้จีไรบ่าวไหมเนาะกันทำไมอ๋อเข็นตานาพิวะบ่อตรงว่าบ่อนี่ร้ายเนาะเข็นตานาพิวะบ่อตรงว่าบ่อนะคุณน่ะดาวดาวองกุลละก็ดูดีอะบ่อเลยรู้สุดอ๋อมาอู้เปียกูน่าสงบ่อเลยรู้ว่าดาวดาวองกุลละดาวดาวองกุลละกูไปไหมเปียเนาะแล้วกูลงไปมาว่ากูลงไปมาว่าเนาะจนว่ากูลงด้านในเราจนว่าลิมิตดิชชี่เดียวแล้วเฮ้ยบี เสียอู่องกุเลยเสียเอวาลีกำอุเรนอันยูโรบิโอจันโอจีเมลีบิโอบิอาบาเสียอู่องกุเลยอันยูโรบิจีเมลีบิโอบิอาบาฮัลโหลเสียจ้าล่ะเสียอู่องกุเลยจีเมลีบิโอบิอาบีบาชอบเสียเสียเอามาเจ้าพี่นี่เลย อ๋อจีเมย์มาอย่างเนาะดีอาร์ดูว่ากูเกมาเล่าได้ด้วยเสียจีเมย์เลยสิล่ะเสียแต่มาเจ้าเสียอีเสียเปลี่ยนเปลี่ยนไม่รู้มิวไลบ่าวน้องนี่มาอยู่รอเอาวีน้องแต่ยาวสบายอยู่ไรไหมดีอาร์มาบ่นี่ด่ารออะไรงาเลยเดียร์เนาะเออแกเอาวีดอเลงาอีกูเลงาละดอเลงาละอันยูโรไลบ่าวมั้ยจีเมย์เลยนั่นไม่เปลี่ยนไปบ้านเนาะดีอาร์นี่วีอ๋ออันยูโรบีเม เอาบีเอาบีอะไรเงาเบียวเลยอ่ะบีโอ้มิงลาบาเซียแม่อะไรเงาบ้าจีเมย์เบียวบ้าจีเมย์เบียวบ้าโอเคโอเคเอาบีนี่มาย้ายบีเนาะดีมาไอ้ดาพีดาดีละอ๋อพีท้าไหวเซีย
Ala, di mana Jimmy Pira ala ia gitu biro. Ari maga hua ne tu ne, ari OCM ne tu ne sia, ari macam. Ala, oh di mana Jimmy ma birau, keke biro biro Jimmy biro takai teh bime. A L K. Eh, hobi di mana pasien teh bime no? A I N G. Kenali, kenali. Very fine, oh nama teh bime. E L G K H I N G no, how be? How sia? E L G P W R O M K H I N G how la? How ba sia how? You are at gmail.com la. Kai at gmail.com how get ba? How be? Arok K N dot K N you like no? Arok wow B eh, wow B lu sian arok wow cycle itu pun di biro go custom do main belo ya. Jangan lu lejono B B main kono no, kono jono yang ngaya di. Yang ayah di beli ni, elo, ayah mah ceno ga kuna di bawah ceno teh biwa ibu dia dua ceno di mah sign dan loyom. Kuna ga lingga dua ceno nenek lu bilam, no? Lingga dulu, ke hobi, lingga ku saya belu nama biji ni, W W nama bahasa ni lembio. Se lingga bete lu ya lai? I teh teh lingga, no? Lingga tu ya bila? Okay. Lingga do. Osi, tu ah, nama bi doa, babi doa macam tu. Tu ye, demi ye website nama ga, dilihat doa lagi, no? Lupa kali biang pun lah. Demi merau, no? Oya lu sih, gua kastan do main bi lu sih. Ia lain ki ia lenga do, hobi. W W ni le sama, no? W W macam je ni yar. Teh malam teh ula. Macam teh ula. Ayo, aduh, apa mahu biang pi ama hobi. Lenga do. Kian do, ajumnya madon nampi doa mana? Aduh, adi adi nama lima halai, no? Adi nama lima website lulu ya, no? Google saya mah pilu ya. W W macam itu doa pilih mana? Di mana hobi? Ya, ada ada solusi, telai mana? Save lulu mana? Aku je je mah ya dia no, tanah ilau songai na itu gula ya. Okay, bahasa. Hey, rago ah, hobi di mana rago? Okay, oh. เออเขาเดี๋ยวเขาเดี๋ยวจะน้องอ่ะบอกตัวจะน้องก็บอกตัวมาโอ้เสียดาวดาวงูแล้วกูจะบอกมาไม่ดูเลยบูน้องมาอยู่รอบยาจะน้องก็ลงเทปไปไหมน้องเตี้ยอ่าเตี้ยไปเลยเสียเขา please so do you want to be by bar community volunteer เออไปไหมไปบาร์คอมมูนิตี้ มา volunteer แล้ววิจารณ์รู้มีขลาดเลือดเลือดมาทำยาวก็ไปไหมน้องไอ้มาจะน้องตะขาจีนยาไปไหมน้อง Ari malu deh luar oh food level malu ni lor, jenol second level domain lau yang jenol lasang bi me, no second level domo dat level yang lasang bi me, abah bolan diari kongsa tu elu yari, no easy di think ma bune, jenol bolan diari kong bi ma, tu tu dia siapa siapa mai di le kong bi me, jenol chain liro ni ni bi ba jenol nyai luar mado, no, abi elo, di lau tu yang ke lingar oh ya do abi, jenol le ya abi, jenol hal le jenol verify lo bi do abi, lo bi do aro, aro jenol di bawah do ame no. Kerjaan dua biro, ayma, sama www.ocn.edu.myanmar.net. Sign lagi. Sign the URL, so channel B dua bi, channel Lisa bahasa dua bi leh dimana cilai. Sign Lisa aga, di Lisa mahu dua bi dua leh, nampai. Agu lalu deh aro, dimana penjilu ya mahu deh tu ye, rekod dia cecehi mahu ni, jadi ayla sawai, no? Curo teh dah lah, betul. Memang sign lu dah, aku nama lu dah tu. Ya je, macam ya, no. Tula, jono di mana www.ocm.ajimnyamar.net. Tula, era four option. Palu pilih tu ni, jono aku nama teh dah tu, no. Nau jalu si lu si ni era aku orang boleh, no. Jono di mana teh dah le teh ni. Tama OCM teh dah lah. Era, aima jono boleh, di mana jalu si jono lu di bawah, jono lu dah le sign kali tu, no. Kau ni video dulu lah. Apa ni bini? Dah jecha kuki ni lalu dah. Nampak jalu cie di mana ini channel rute re. www.ocn.ajimnyamar.net tu boleh dalek. Kalau tu hari mana tu ini? No, it's very close dengan channel. Kuda di mana boleh? Balu mana boleh le? Channel di mana? Domain ni cie dah macam jadi. Utanai lau ni mana biang cie? No, hobi. Melayan biang biar rakop biang cie biang.
Now, the last one is a same baby, no? Same baby, the Taga, I look at PYN, Siaisia Mairo, Google Sima, win the Miadi, Dimalo the Miadi, Cyber Lisa, Matapo, Lavi, that's the website Lisa Yak. Website Lisa Yavi, the channel, Microsoft, download, and Elisa Lipilayum. Through all Emma Wendy, all E. Dijoni at the Gale, only a Johnny Vedo, eh? Through some shallow yak, no? Arali, channel, Joby Babi, no? Go into website, Tisauda, demand Nigo, Adida Licho people, no? Or not a good tenango, domain chip only, general demiba me, no? Tenango domain chip dali jaro, general no sani biambi or biambi or biam, no? Tenango domain chip da jaro. General adibama wera, adjumia madonna, hobino. Eri adjumia madonna ma, genoga OCM, OCM do adjumia madonna suralio, geno, over pomboe, open cosem, yamare, okay, pigeon. Adjumia Madonna got second level domain, no, Genoa, Piedra, Siaisia Mairua, Aima, Ustiando, Adjumia Madonna, Ah, Genoa Divama, Alla, Ua, the Domilio, Genoa Pines, Ralio, Genoa, Tadibiam, the Domilio, Vama, Tatem, Tatem as well, Genoa, Tibaga, Upan causes Siaisia Mairu, where are a Chong account, no, Chong Kong, Winaya. Chong Kong, no, that's Siaisia Mairu, go up when I had a Chong Kong Piedra, How be a John Gong Nema? A good general second lesson yaubi, no? Second lesson yaubi, you know, new new Madin, you know, second lesson di Madwadi, no? A luggily cannot be in chappy, no? Luggily cannot be in chappy, me? Choparama leveri yaubi, no? Luggily cannot be in chappy, va? Luggily cannot be in chappy, va? General Canali, no divagani, we have you. Siaisia, my idiot, General Caname, luggily cannot chappy, va? The yoga meet are OCM dot Microsoft dot on dot condogale to main me la the whole day yare. I do me a rojano masambulo no DJ DJ yoga meet in via on dot Microsoft dot goma OCM dot MMS dot on dot Microsoft dot gonya. Shen she ni lojano madong hainali. I'm a on dot Microsoft dot gonya shima MMS lo DJ beat alusin. Arale do me me to that level do me. That level do me dot DJ food level do me di bualu ya no. A Migun Lady, canal of Mibiba, no Chabogani, Migun Lady, Mibiba, no. I may do many by your general Labini, no, may Luria, Chiare. Bobby, Ero Alome Geno, the Chella Walilo Biba, no, Biguni, Chabogabe, Mibiba, no, Geno, Chabogliani, Pabio, Geno, Chibiba, no, Huna, Hane, Badalu, Machina, she in your Diap Chibiba, me. Website name police to the Luria or Canali Nijao, the Yalu around Jailua, Geno. Sali be on Mibiba, Geno Dima, Ore Kunaroa, domain, website, and domain, and check out Namle Hashi, Mibiba. No, Geno cannot sound anybody. Don't be I lure Geno Pibiba, and Geno would chat in air, and Geno Mira Bobby, SMP, Metin, no. I'm a Tintinus Dine, a Goit Yoga, Siaid Yoga, me, a pre domain, a Google site, check Luya Lati, Yare, Yare, Yare. General Yare ten hours, General Masambu, Ballas, the Duale domain, though. The two domain is Yaro, Chemezu, SSL certificates are Lure, Chejibiano, Yala Mayala, General Candy Gamaro, Mabiotabu, Eri, on dog, Microsoft dog, Gonibar in a Chelu Yar, the Chebe like, no? Eh, how be? Now, but do me, Melusi Dile, my typing Yabido, Major Nelusi, maybe, but no? Sabigari Puyana or Jalu. Lintanion Stein and Sia Yoga, Yido, maybe, no? Bora Bola Javi, Bora Bola Javi. Bora Bola Javi. I cannot link mine EDU domain with my Google site now. EDU.mm domain, a check method in CMI, a young Java, Lemel, General Bioluva, no? Pajon Lesuro, General Good and Chejira, General Same Machine, no? EDU.mm domain, a check as well, no? Common you that check highlight the idea, no? I come to you that check highlight. Durua DNS control, Durua Nyakaina Duro. Genoa or same machine. Record each other, Yan Chalu, Genoa Balu Laleduro. Microsoft, Nazaba, Biaomiro, Chapelite, Miane. The Gelu Comacheta and Oc, Idiudo, Amam the Mazo and Oc, come to you that check highlight, a Guni Domio, Arapo Vido, a same Pilame, Goziani Vido, Tame, Record Lady, Tama Tabe and Duzio, a Bila. Adi Recordia, see name Record Tejane, a Tabiba. Aduru Kaina Yak, no? DJ Domumi Ua, Tia Umumi Ula. I DJ ACR or I lose on your life, no? Over EDU.mm, so
nene cha lo chano ku dai de ke yo sait ma shi de domain ai cha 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 mye mu shi de ai lo ro lou lai no hou bi er now di ni nya ma sat da ya da sia so da ro no sa ri phat bi twa bi twa ya da ga be ga ni twa ya da le very bain a yin lou bi ma si nain the ya da la sia de very fine lou de so da ga si nain the bi ma lou ya da no see nain o the bi lo now you were jama very fine lou ba business plan di ma de analyzing user di application ban khu thon nai ma da le de microsoft team ta khu be thon lo ya ba de no business plan ma ro doctor ne di me le ne set twe ba jano naw ma ho rin mo jano akon lo ai quiz the ma jano pe da ba de the bi ma no haw bi now ta yauk ga ja ro I cannot link my edu.mm domain ni tu အတွက်ကတော့ကျွန်တော်ခုနပြောပြီးပြီနော် edu.mm တွေကကုမ္ပဏီ user လောက်ခိုင်းအရန်ကြာတယ် what are the advantages of changing name server to microsoft name advantages ရှိတယ်ဆရာဦးမြင့်မြင့်ဟိုကကျွန်တော်ကတော့ပြောင်းမလိုက်တယ်အဲ့တော့ကိုယ့်ဘာကို record လုပ်ရတာအရန်မြန်သွားတယ်နိုင်ဝက်လောက်နေတယ်ရဟိုလောက်တက်ဖို့တော့လိုတယ်စိုးကျိုးကတော့ဆိုကြောကတော့ဗာလဲဆိုသူတို့ကိုခိုင်းလို့မရတော့ကိုမလုပ်တတ်တဲ့ဟာဟိုဘကိုလုပ်ဖို့လိုသွားပြီเนาะအဲ့ဒီ DNS name server ပြောင်းလိုက်လို့ရှင်เนาะ name server ပြောင်းလိုက်တယ်ဆိုရင်ကိုကကုမ္ပဏီမှာတာဝန်မရှိတော့ဘူးကိုမှသာတာဝန်ရှိတော့တယ်ကိုဘကို Microsoft server ကနေပြီးကိုကိုထိမ့်မယ်အဲ့လိုသွားတာအဲ့တော့အဲ့လိုမျိုးအချိုးမြက်ကိုနည်းနည်းတွတ်ပြီးတော့ကုမ္ပဏီကိုလုခိုင်းလို့ရလဲစိတ်ရှည်တယ်ပေါ့ဗျာဟိုအရင်ကိုဘကိုလုတာဆိုရင်တော့နိုင်ဝက်လောက်နဲ့ရတယ်အဲ့ကုမ္ပဏီကိုခိုင်းရင်တော့တယ်လာတော့လဲကြာရင်အဲတပေါက်တလာတော့မကြာဘူးပေါ့တရက်လောက်တော့ကြာရင်ကြာမှာပေါ့သူတို့တွေ office hour ပေါ့ဗျာတောက်ကြနေမှာခိုင်းရင်တော့တနေ့လာနေလောက်မှရမှာပေါ့အဲ့လိုမျိုးလေးတွေရှိရနော်ကြည့်တာဆိုရင်ကျွန်တော်နောက်တစ်ခုလေးဆက်ပါမယ်နော်နောက်ထပ် lesson လေးတစ်ခုဆက်မယ်အားလုံးဒီလောက်ဆိုရင်နားလည်လောက်နော်စာလေးပဲရိုက်ပြီးတော့မေးလိုက်နော်အဲ့ဒါဆိုအားလုံးပို့ပြီးတော့အဆင်ပြေအော် speaker ပွင့်သွားတဲ့လူတွေကလည်း speaker လေးပြန်ပိတ်ပြီးတာမယ်နော်အဲ့တော့ဒီလောက်ဆိုရင် name server နဲ့ပတ်သက်လို့ရအဲ့တော့ microsoft ចောင်း account မှာdomain အတားလေးပြောပြီเนาะကျွန်တော်ဆက်သွားပြီเนาะမိကုန်းနေထပ်မေးလို့ရသေးတယ်ကျွန်တော်နည်းနည်း10မိနစ်လောက်စောင့်ပြီးဦးเนาะ10မိနစ်လောက်ကျွန်တော်စောင့်ပြီးမယ်ကျွန်တော်ကြည့်နေတယ်ကျွန်တော်စိတ်ရှိလက်ရှိလေးခဏကြည့်နေတယ်10မိနစ်ပြီးတာနဲ့ကျွန်တော်ရှေ့ဆက်မယ်เนาะဆရာမကြီးတွေမရှင်းတာကြည့်ရင်ချက်ပေါက်တွေကမေးပေးပါ10မိနစ်လောက်ခဏနားမယ်เนาะအဲဒီ10မိနစ်တွင်းမှာကျွန်တော်စာရေးပြီးတော့မေးလို့ရတယ်เนาะကျွန်တော်ဒီဘက်ဖုန်းကရောကွန်ပျူတာကရောကြည့်ဆရာကိုသိနိုင်အောင်ကကျွန်တော်ချက်ပေါက်မှာမမြင်ရသေးတဲ့မိကုန်ရှိလို့ရှိရင်လည်းဆရာလည်းဖတ်ပြပြီးမေးပေးလို့ရတယ်သူတို့ကစားနော်အဲဒီလိုတွေကျွန်တော်တမ်းမှာပုံမှာဆိုလို့ကျွန်တော်အခုတည်းတော့မိကုန်မပေါ်သေးဘူးအဲအဲ့ဒါကျွန်တော်ပြေးပေးပြီးပါပြီဟုတ်ဟုတ်တယ်အဲ့ဒါကျွန်တော်ပြောပြီးပါပြီဩအလင်္ကာကသာနာမစောနေအောင် Google site နဲ့ချိန်ဖို့ပဲလိုတော့တာတော့ဟုတ်တယ်အလင်္ကာကတော့အဲ့ဒါကျွန်တော်လုံးသူလို့ C name record တွေရှောက်ထည့်เสียမလို့တော့ဘူးနော်ကျွန်တော်တခါထည့်ပေးပြီးပါရေလေငါကတော့ကန်ထူးသူမယ်ရှင်ပေါ့သူကတော့တန်းပြီးတော့ချိတ်လို့ရတယ်နော်အဲချိတ်ချက်ချင်းတော့မရဘူးနော်အဲချက်ချင်းချိတ်ချက်ချင်းမရဘူးဆိုကျွန်တော်ဒီဖုံးဆက်လို့မရဘူးခဏလောက်ဆောက်မြမပီရချိတ်ပြည့်ဟာဆိုလို့ရှိရင်တရက်လောက်တော့ဆောက်ရတာအော်ဒီကတော့ခင်ငင်ငင်းတွေပြန်ပြီးဖြီးပေးမယ်နော်အဲဥသာ very fine အရင်လှုပ်လို့မရအောင်နော်စီနှင်းထည့်ပြီးမှဟိုဘက်ဒီဘက်မှာစီနှင်းချိတ်ပြီးတော့မှ very fine လောက်ရဒါတို့ရင်တော့တော်တော်ချင်းလောက်ပါပြီเนาะမေးတဲ့လူတွေသိမရှိတော့ဘူးတော့ပြန်တော့ဗီဒီယိုတော့ပြန်ကြည့်ပြီးလောက်ရမှာเนาะသူကတော်တော် step ပြီးများတယ် Now that I got edu.mm link what happened next ဆရာဦးမျိုးမြင့်ဦးကဟန်ကြတယ်ဗျာเนาะဆရာဦးမျိုးမြင့်ဦးက edu.mm ဟိုးတဲ့ office 365 data နဲ့ချိန်ပြီးပြီတဲ့အဲ့ဒါကောင်းတာပေါ့အဲ့ဒါချိန်ပြီးသွားပြီဆိုလို့ရှိရင်လည်းဒီနေ့အဲ့ချိန်ပြီးပါလောက်ရမယ်ဆိုတော့အခုပြောတော့မှာလीเนาะဒါပေမဲ့ဒီအဲ့ဒီဆရာဦးမျိုးမြင့်ဦးကကုမ္ပဏီကနေချိတ်ခိုင်းတာဟုတ်တယ်ထင်တယ်နော်ဆရာဦးမျိုးမြင့်ဦးကကုမ္ပဏီကချိတ်ခိုင်းတာဆိုတော့ edu.mm ဝယ်တဲ့လူတွေကတော့ဆရာဦးမျိုးမြင့်ဦးလုပ်တယ်လို့ပဲအာကုမ္ပဏီဒါဖုံးဆက်ပြီးချိတ်လိုက်ဗျာအဲ့ဒါအလွယ်ဆုံးပဲနော်ကိုယ်လည်းတောကကင်းနေတယ်သူတို့အဲ့ကို office 365 account သာပေးလိုက်အာငါပတ်စောနဲ့ဟိုတင်းကိုယူလိုက်မင်းတို့တွေအကောင့်ချိတ်ပေးလိုက်ဆိုအဲ့ဒါတောကအကင်းဆုံးပဲနော်အာတောကကင်းဆုံးပဲအဲ့ဒါပို့ပြီးတောကကင်းခြင်းရတော့ကိုကတကယ်ရုံးဌာနအစိုးရယုံဆိုလို့ရှိရင်တော့အဲယုံမှ26လားအဲ့ဒီကတန်ပြီးရှောက်ပလိုက်အဲ့ဒါကျွန်တော်ကူညီပါအောင်ဆိုပြီးနော်
MTG Nagare, very helpful people. General Biovidano, Drune, General Passinelli, Matiu, General Ware Company, General Bira, Drua, to Toro Cunire, Toro Cunibare, I met Genoa, the same machine, names about it, Biom like that. Genoa, a young singer, Lamian, she, Akuzo, who, Chachin, Chachin, Genoa, Yamayau. Obi, around Masia, Mumu, Wife, Duru, Ay, Kuya, Google sign and Machida, and let Domain Ware Company, you take Anuya, and you might be a Domain Ware as Lugino. No? English domain where you know, then check and call it. But through MRD, the website be like me, idea TV load of Yoma. No? Hobby, error John Samino. Okay, error, not a Kujaro Valle, no? Not a Kujaro. I need domain where you are. Where you are, you know, Genoa, the John account to me, who Genoa. Genoa, OCN, Harnet, you know, Lobia, OCN, Lobia, no? OCN, the account. Oh, sorry. ကျွန်တော်အူစီယံအကောင့်မှာကျွန်တော်ဖုံးမွေးအကောင့်ကိုဝင်လိုက်ပြီနော်ဖုံးမွေးအကောင့်ဝင်လိုက်ပြီးတော့အားလုံးမြင်ရတယ်နော်ကျွန်တော်စကရင်ရှယ်ရတာမြင်ရတယ်အက်ဒမင်နဲ့ကိုသွားပြီအကြောင်းအကောင့်တန်းတန်းမှာဒိုမိန်မချိတ်ရသေးတဲ့လူတွေအပြင်ကဝယ်ပြီးချိတ်မဲ့လူတွေအတွက်ပြောတာအပြင်ကဝယ်ပြီးချိတ်ခြင်းနဲ့ဆိုလို့ရှိရင်တော့ဘာခုနာအတိုင်းစရက်ကိုသွားမယ်ကျွန်တော်ဒီကတော့ပြီးတော့ပြ
နေပြီးရင် setting ဆိုတာပေါ်လာတယ် domain နေဆိုတာလည်း setting ပဲလေဟိုဘက်မှာလည်းတွေ့တယ်မလား domain ချိန်တာတွေပဲလေ setting ရသွားအဲ့တော့ဒီမှာ domain ပါရှိရဟိုဘက်ပြောပြီးသားအဲ့တော့ဒီမှာ domain ဒါတင်လဲတင်ပြီးသားပါဒါချိန်တဲ့ဟာเนาะအဲ့တော့ဒီမှာ domain မှာတွေ့လား opencourses.edu.mm ပဲရှိသေးတယ်အဲ့ကျွန်တော်နောက်တဲ့ domain တစ်ခုထည့်ချိန်မရော add ဟုတ်ပြီအဲ့ကျ ayısıyla မကြီးတို့ကလည်းခုနကဒီကျောင်းအကောင့်ကို domain ဝယ်ထားတဲ့လူရှိရင်အဲ့လိုချိန်လို့ရတယ် add domain မှာကျွန်တော်ကတော့ခုနကကျွန်တော်ရဲ့ third level second level domain လေးနဲ့ချိန်မယ် third level domain ocm.edu.myanmar.net ဟုတ်ပြီအဲ့နဲ့ချိန်မယ်အဲ့ဒါငါ domain လို့ပြောပြီးချိန်လိုက်မယ်ရှိရ www ထည့်เสียမလို့နော်အဲ့တော့ချိန်တယ်ဆိုတာလွယ်လွယ်လေးပဲဒီ domain ကို3ပါဆိုတော့3ခုဒီ domain อ่ะเนาะကျွန်တော်ကတော့ဒီမှာမထည့်ရဲတော့ဘူးဘာလို့ဟိုဘက်ကိုအကုန်ရောက်ကုန်မှာဆိုလို့အဲ့ပြီးွားလို့ရှိရင် connect domain လုပ်ပြီးတော့ဟိုဘက်မှာခုန cname record တွေစက်ထည့်ရုံပဲเนาะအဲ့ဒါကိုတော့ကျွန်တော်အသေးစိတ်မပြောတော့ဘူးဘာဖြစ်လို့လဲဆိုတော့ဟိုတစ်ဘက်ကကျွန်တော်ပြောပြီးွားပြီเนาะ add record ဟို txt record နဲ့ထည့်ပြီးပြောပြီးွားပြီ cname record ထည့်တာလည်းဒီနေ့တင်ပြီးွားပြီဆိုတော့ကိုယ့်အကူဒီမှာနှိပ်ပြီးတော့ use this domain ကိုနှိပ်ပြီးွားလို့ရှိရင်စက်ကနဲ့ကျွန်တော်တို့ဘာလုပ်လို့ရပြီလဲဆိုတော့သူအစင်တိုင်းဆောင်ရွက်သွားလို့ရှင်ဟိုဘက်ဒီဘက် copy ကူးပြီးွားရင် domain ချိန်ပြီးသားဖြစ်သွားလိမ့်မယ်เนาะအဲ့လောက်ဆိုရင်ကျွန်တော်ဒုတိယမြောက်ကျွန်တော်ရဲ့ purpose ဖြစ်တဲ့เนาะအဲဒီဟာဒီအစင်လည်းပြီးွားပြီပေါ့เนาะ tenant domain connection ပြီးသွားပြီအဲ့ဒါကလွယ်လွယ်လေးပဲဟိုဘက်မှာ test domain သွားချိန်ပြီးတာ ਨੇ ကျွန်တော်တို့ဒီဘက်မှာအောင်မြင်သွားလိမ့်မယ်เนาะအဲ့တော့ဒါဆိုလို့ရှိရင်တော်တော်လေးရကြပြီထင်ပါတယ်เนาะအဲ့တော့အခုရှိတာဆရာကြီးဆရာမကြီးတို့ကျွန်တော်ရဲ့ website ဆောင်နေရပတ်စံဟလာ domain name ဘိုးပဲကုန်တာပေါ့နော်တကယ်ကြတော့ website ဒီဘာဒီဆောက်တယ်ဆိုရင် hosting ကဒီဘာကြီးလဲပေးရတယ်เนาะအများကြီးပေါ့ကြံတဲ့အခါဒီ design ဆွဲကဒီဘာလေးတွေရှိတတ်တယ်သို့တော်လည်းကျွန်တော်ကတော့အကုန်လုံးကိုယ့်အကူလောက်တာဆိုတော့အဲ့ဒါကိုယ့်အကူရအောင်ကျွန်တော်လုပ်ကြတာပေါ့နော်ကဲဒါဆိုရင်ကျွန်တော်နောက်တစ်ခုလေးဆက်မယ်เนาะအဲ့တော့ tenant domain connection ကဒီလောက်ဆိုရပြီเนาะအဲ့ဒီမှာကျွန်တော်ရဲ့ OCN website မှာတစ်ခုလေးထပ်ပြီးတော့ထည့်ပေးတာနော်စကားမဆက်ကျွန်တော်နောက်တစ်ခုလေးတင်ပေးခြင်းတယ်တင်ပေးမှာမဟုတ်ပြောပြခြင်းတယ်နော်ပြောပြခြင်းဆိုတော့ကျွန်တော် Microsoft Teams လေးခဏသွားလိုက်တချို့တွေကဒီလိုဗျပြည်ထရေးဝန်ကြီးဌာနအောက်ကအဲဒီ Registry Office မှာဟိုလောက်ထားတဲ့လူရှိရဲ့မှတ်ပုံတင်ထားတဲ့အဖွဲ့အစည်းဆိုရင်ရတယ်မှာဘာသာရေးအဖွဲ့အစည်းလူမှုရေးအဖွဲ့အစည်းအဓိကအကျိုးမြတ်မယူသောအဖွဲ့အစည်းတွေရှိကောင်းရှိလိမ့်မယ်နော်အဲဒီသတင်းကောင်းလေးတစ်ခုကျွန်တော်မနေ့ကတင်ထားပေးတယ်ဒီမှာလေးတွေ့လားအဲ့လိုဖွဲ့ကြီးဆိုရင်ပြည်ထရေးဝန်ကြီးဌာနမှာအဲဒီမှတ်ပုံတင်ထားတဲ့လိုင်စင်ရှိထားတဲ့ဆိုရင်ဆိုရအဖွဲ့ကြီးမဟုတ်တော့အကျိုးမြတ်မယူသည့် non profit organization များအတွက် office 305 tenant တခုရယူဖို့ဆိုကျွန်တော်ဒီမှာထည့်ပေးတာလေနော်အတူတူပဲအဲ့ဒါဒီလေအဲ့မှာတွေ့လားဒီမှာဆိုလို့ရှိလို့ရှိရင်ဟလာဆိုရမဟုတ်တော့ဖွဲ့ကြီးမှာသူ Microsoft သတ်မှတ်ထားတဲ့စီကံချက်လေးကျွန်တော်ရေးပေးတာအာသူမြန်မာလိုပြောပြရရင်ဖွဲ့ကြီးတွေက NGO ဖြစ်ဖို့လိုတယ်အစိုးရဖွဲ့ကြီးမဖြစ်ရဘူးနိုင်ငံတကာလည်းရတယ် local လည်းရတယ်နော်အဲနောက်တစ်ခုကျတော့အဲနောက်ဘာသာရေးဖွဲ့ကြီးလည်းရတယ်နော်အဲ NGO ပေါ့ခုပါကို
ဒါမဟုတ်လို့ရှိလို့ရှိရင်တဲ့ or religious organization ဖြစ်ရမယ်ဒါပေမဲ့သူတို့ကဘာရှိရမယ်ဆိုရင် register with the relevant registration committee of the ministry of home affairs ဒီလေဝန်ကြီးဌာနမှာ ring လောက်ထားဖို့လိုတယ်အမှတ်ပုံတင်ထားဖို့လိုတယ်အဲ့ဒါသူတို့အဲ့အမှတ်ပုံတင်မိတူတွေတောင်းလိမ့်မယ်အဲ့ scan ဖတ်ထားတာကြီးအဲ့ဒါလုပ်ရင်ရတယ်အဲ့တော့ non profit organization များအတွက်လိုက်လာရင်စီကန်းတယ်အဲ့ကိုယ့်ဟာကိုဖတ်ကြည့်လိုက်တော့เนาะအင်္ဂလိပ်လိုရေးထားတယ်အဓိကကတော့ ပြန်ရောင်းစားလို့မရဘူးပေါ့เนาะအဲအဲ့ဒါမျိုးတွေသူကပြောတာเนาะအဲ့ဒီမှာရှောက်ချင်လို့ရှိရင်ဒီလင့်လေးနှိပ်လိုက်ရင်တန်းရောက်ပါလိမ့်မယ်เนาะဒီလင့်လေးနှိပ်လိုက်ရင်ကျွန်တော်ကွန်ပျူတာမှာဟိုမယ်တော့ထင်တယ်ဒီမှာတွေ့လား eligibility ဆိုတာဒီပတ်ကြည့်ဒီမှာပြီး register သွားတန်းနှိပ်လိုက်ဒါပေမဲ့အဲ့ဒါကလည်းကိုမဝင်သားတဲ့အကောင့်ထဲမှာရမှာเนาะဟိုကဖန်တီးတယ်လို့ပဲဒီလိပ်စာလေးကိုကော်ပီကူးလိုက်ကော်ပီကူးပြီးတော့ကိုတခါမှမသုံးတဲ့ဘရာဝဇာနဲ့သုံးရင်သုံး ဟလာပါလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကအသင်းအဖွဲ့တွေဖွဲ့စည်းတွေစတင်ကြောင်းတွေဘယ်ကြောင်းမဆိုပဲပေါ့เนาะကျွန်တော်ဥပ္ပံကောဆက်မြန်မာရှားသားတယ်လို့မျိုးအကုန်လုံးရလီကောင်းလီပဲဗျာကျွန်တော်ကတော့အကုန်ရလို့ရှိရင်တနိုင်ငံလုံးဟလာလက်နေလေအောင်မြင်းဆောင်မကျန် ကျွန်တော်တို့ရပြီကျွန်တော်တို့ဒါဆိုရင်တန်းနဲ့မှာချိန်တာလဲကျွန်တော်ပြောပြီးပြီဂူဂယ်ဆိုက်ကိုကျွန်တော်တို့ပြန်သွားမယ်เนาะဂူဂယ်ဆိုက်ကိုပြန်သွားမယ်ဒုတိယမြောက်တော့ပစ်ပြီးသွားပြီဖြစ်တဲ့အတွက်10မိနစ်ထပ်နားမယ်เนาะ10မိနစ်ထပ်နားမယ်ကျွန်တော်ကခုနက10နဲ့ဒိုမိန်းနဲ့ချိန်တာနဲ့ပတ်သက်လို့မရှင်းတာရှိအော်10နဲ့ဒိုမိန်းနဲ့ချိန်တာနဲ့ပတ်သက်လို့မရှင်းတာရှိမယ်ဆိုရင်မ
ပြောခဲ့တဲ့ခုနပြောခဲ့တဲ့ပိုင်းကြီးကျွန်တော်မိကုန်မိလို့ရပါတယ်ချက်ပေါက်ကပဲမိလိုက်ကြနော်ချက်ပေါက်ကမိလိုက်ရင်ကျွန်တော်ပြန်ပြင်ပေးရလို့ရှေးအာဦးချစ်ဘူးမိပါခင်ဗျမိပါအဲ့ဒီစာရွက်တွေကမိလိုက်လေရပါတယ်နော်စာနဲ့မိလို့မရရင်လည်းကျွန်တော်တစ်ချက်ပြောလို့ရတယ်အခုကတော့ရေးလို့ရမနေနဲ့ကဲဆရာဦးချစ်ဘူးမိပါ เสียอุจิปูยีပြီးတော့မေးလိုက်ပါเนาะအင်္ဂလိပ်လိုမေးမေးမြန်မာလိုမေးမေးရရလွယ်တယ်အင်္ဂလိပ်လိုကအမြန်ကလေးနဲ့မေးမေးရတယ်ကျွန်တော်ပြေးပေးမယ်เนาะဆရာမောင်ချစ်ဘူးပြောပါခင်ဗျာဆရာမောင်ချစ်ဘူးမက်ဆေ့လေးရိုက်ပြီးပါเนาะကလပ်စကူတဲ့အရင်ဘက်ကမတက်လိုက်ဘူးခင်ဗျာတဲ့အော်အဲ့ဒါကြတော့အရင်ဘက်ကဗိုလ်ရင်ဗီဒီယိုဖိုင်တွေကို ဟိုထဲမှာပြန်ကြည့်လိုက်လीနှစ်ပတ်လုံးသာကျွန်တော်ဥပန်ကောသက်မြန်မာမှာတင်ထားတယ်เนาะအသေးသေးပြန်ပြောရရင်ဒီမှာကျွန်တော်ဒီကဒီမှာတစ်ချက်လောက်ကြည့်လိုက်เนาะဒီ LMS မှာအဲတင်းနဲ့ဝင်တင်းနဲ့ဝင်ပြီးရင်ဒီမှာ LMS training ဆိုတာရှိတယ်เนาะဟိုဘက်ကမတက်လိုက်တဲ့လူတွေက LMS training ရှိရယ်အဲ့မှာကျွန်တော်ဗီဒီယိုဖိုင်တွေအကုန်လုံးတင်ထားပြီးရဲ့နေရာကျွန်တော်ပြမယ်ဒီမှာဆိုရင်တွေ့လားဒီ form နှိပ်လိုက် form နှိပ်လိုက်လို့ရှိလို့ရှိရင် OCM LMS ထထလွင်ရ 6:38 ကမေးထားတယ်ကျွန်တော်ခဏနေပြန်ဖြည့်ပေးမယ်နော်ဒီမှာ OCM LMS ဆိုတာရှိရယ်အဲ့ဒါလေးနှိပ်လိုက်အဲ့ဒါလေးနှိပ်လိုက်လို့ရှိရင်ဒီမှာ website ရှိရယ်အမှအကုန်လုံးပြောထားပြီးဒီမှာနော်ဒီမှာ lecture video နှိပ်လိုက်လို့ရှိရင်ဗီဒီယိုတွေအကုန်လုံးပေါ်လာလိမ့်မယ်ကျွန်တော်သင်ထားသမျှနော် day 8 ကျွန်တော်တင်ထားပြီးနော်ဟုတ်ပြီအဲ့တော့ဒီဘက်မှာတယောက်ကမေးထားတာရှိရယ် ဒါကြောင့်ဗာမီရလဲဆိုတော့ verify နှိမ့်မရဖြစ်နေတယ်တဲ့เนาะဒီချက်တော့ဒီတာကြံရကျွန်တော်တစ်ချက်ကြည့်လိုက်မယ်သူတက်ပုံကျွန်တော်ဒီကနေကြည့်မရဘူးဖြစ်နေ verify နှိမ့်မရဖြစ်နေတယ်ဆိုတာကသူတက်ပုံကဘာလဲဆိုတော့ domain ပုံကဝါနေတယ်ဗျကျွန်တော်ဖတ်လို့မရဘူးဖြစ်နေအာဒီမှာ txt value ကို copy ကူးပေးရအောင်မှာဒီချက်ရ เนาะ ဒီချက်တော့ဒီတာကြံရအဲ့ဒီ value ကို copy ကူးပြီးတော့မှ verify ကိုတန်းနှိပ်လို့မရဘူး
Palu meja leh tu. Ai DHC DHC value dia, hubah mana tua biro. DNS management record leh tema, wenlu ya mana? Eram menteri wenlu meja, no? Ai hubah kan ni company lo kan lah, gua berada company lo kan lah ya, no? Tapi bayi ni meja ule. Lalu gua NGO tu, tenan siapa kali? Ia proses jadi melar. Website ini disah, mabon ada. Hubah ni website ini disah orang apa, no? Dia tahu tak anggula kali video di pancil lo ya, no? Kalau kuna ka lingkaran jaroh NGO dua, tiga sebagai dana shopu le, ini proses jah time aje, no website ini sah ni mana? Website ini sah mana? Dulu aku ye adibadiu ni ama, di sini dua dira jaya, bingung aro, cuman kuna biobi babi, no, adiga vale tu, dibaga tips dibaga u, no dibaga tip dot dot com ni domain tip dot dot com, ay tip dot dot com ga configure to use Microsoft. Ada ceno nama ceno email itu bilam di sini dah dira jainu, no? Okay. Kalau solusi ceno ru, kubah ma error kalau bima ceno ru apa verify lo ma ya, no? Kalau di laut ini teroli ya babi, ceno nauta kuda biru tu ame, no? Nauta kuda biru tu ame. Nauta kuda jalo Google sa, pangkang, kubangkang ojo di sini bima. Kubangkan aku baru, kubangkan aja lo TXT itu juga bahme, no, ma, yo verify yo unasih ma, ay ma aku naruwa, alternatif mata kudua ba, alternatif mata kudua biro ma, kubangkan, no, ya kubangkan alternatif mata kudua biro domain unau juga, video lip yang cilu lu ya, no, blue agado, makrudo test record he meja usuro, erado ino meja ulu malai ba, no, bado gua domain wera ramahuro. Tu apa free three sepai account tu lor, tu apa free bayar di dalam tu, no? Ada jauh mulu bayar apa pelik ni, tu apa bi mete apa pelik ni, no? Oh bi, ada orang dalam solusi ni, terdoli solna bagi, ceno Google site lalu dalih ceno biang dua apa ni? Kalau hutan pagar ceno Google site ni pada ni, ceno terus memang biogi biu, no? Terus memang biogi biu tu, di bawah mah, memang ini rotan memang biologu, jinchok gelibe ceno biogi biu, no? Kalau ceno di mah OCM knowledge hub. OCM knowledge hub ni pada video, kanali na, jom video ni pihon pun lah. Kalau OCM knowledge hub ni pada video, jenaruh di mana tercari ya, no? Kalau DR, jenaruh guna Google site ni pun lah dia, no? Google site ni pada ini, telu ya lah ini, ni aisyi dia jangan lihat jenaruh di ni, ni neta video, jauh biasa macam ni. Kalau ko Google site mah, guna alu bo, insert sura ter. Kalau ai ter ni alih mah jenaruh, ni aisyi telu ya. Ari telu ya leh tu ni di mana, mana time ni, ala collapsible test telu ya leh, collapsible test uraga, ala abah ma salung liri pobiyo, mialih ni lai ma sari miai pobre hamu telu ya leh, now table of content, no mariga telu ya leh, image carousel telu ya leh, kalau ceno tercheli, samiyo tebia, jene ari te ya ral lu leh biya, no, di bawah ma, ate bu lu leh tu ceno tu di mana. YouTube channel ni ada ni bio. Kau ye YouTube channel mah, kau bawa YouTube channel ni tu kau pun lah. Pun lah ibu kau tenarai video ni, idea ni di bawah mah biar telu ya. Oh, jenar di mah YouTube ni nilai dia, no? YouTube ni nilai lucu ni, jenar dua di mah. Kau ye YouTube channel ni meliu, ya kelai. Kau YouTube channel kau lupa tak ada. Tu mian YouTube channel ni ada, kau YouTube channel ni ada. Di mah tu ni open kau tu mian mah, no? Open kau tu mian mah tu, ya kelai. Shalu tu ye, no? Jenar dua di mah, ala. Di mana telai lu ya? Di mana no video pampir ni? Kalau di mana cenderu a, palu lu ya leh suro. Di mana suja baru, nama ciri yari ni pada yang syadi lu ya? Uma, STB baru baru, syalai lu cie tu tenarai hari niaya di mana cial alai. Mungkin lah tu ye video file ni dekut kahre time video telu ya. Di mana justin bila tel. Cenderu a cenderu ubang kau dah niama video ni dekut tel. Upang kau dah niemah video ni, teh mesti orang YouTube dicat doa, no? YouTube dicat doa meh, di mana? YouTube mana? YouTube tak kau main lagi? Eh, YouTube apa mo? Cina lu English ane pada de video ni tu kau cina lu teh meh, no? Eh, macam lu sih? Di mana cina lu? Upang kau dah niemah lu jaya syalai meh. Kuku ye cina lu. Cenaru a, ayam cenaru channel lu buatin hal aduh. Oh YouTube channel lu ni a, lu lu li beli. YouTube account sih lu dah ya video tin lu ya, no? Tin lu ya itu cenaru ayam ya siam eh. Tin bila ayam, no?
ကျွန်တော်ကဘာကိုထည့်မလဲဆိုရင်သူက playlist ထဲက english စာတန်းလေး playlist ထဲမှာပါရှိလေဆို english စာတန်းလေးတွေရှိတယ်နော် english စာတန်းက ဟိုပြီး ဒေါ်မြင့်မြတ်ချို video လေးတော့ရှိတယ် ဒေါ်မြင့်မြတ်ချို video လေးထည့်မယ် အဲ့တော့ video ကိုကျွန်တော်တို့ကဒီမှာခဏ pause ထားလိုက် video လေးကို right click ထောက်လိုက် copy url video ဆိုတာရှိရတွေ့လားနော် copy url video ဆိုတာရှိရဲ့ အဲ့ဒါလေးကိုနှိပ်လိုက်အောင်နော် video မှာ copy url video နှိပ်မယ် ပြီးရင်ကျွန်တော်ဒီ site ထဲပြန်လာ site ထဲပြန်လာပြီးရင် ဒီက youtube နဲ့မထည့်နဲ့တော့နော် အဲ့ youtube video ထည့်နေ ခုနကကျွန်တော်ပြန်ပြောပြီနော် ကို youtube မှာကိုကြိုက်တဲ့ video ကိုထည့်လို့ရတယ် ဒီမှာ copy video url ကိုနှိပ် နှိပ်ပြီးရင်ဒီဘက်ကို site ထဲကိုပြန်လာလိုက် ပြန်လာပြီးပါလို့ရှိရင်ဒီမှာ embedded ထည့်လိုက် embed ဆိုတာလေးကိုနှိပ်လိုက်လို့ရှိရင် ဟိုဒီမှာ enter video url ခုနကကူးလာတဲ့ဟာလေးထည့်လိုက်ရအောင် ထည့်လိုက်လို့ရှိရင်ကျွန်တော်ဒီမှာ video ဖိုင်ရမယ် နော် video ဖိုင်ရပြီ ဟော sorry video ဖိုင်ရပြီဒီမှာ ထည့်ပြီးပါ ကိုကြိုက်တဲ့ site ကိုညှိလို့ရတယ် ကိုကြိုက်တဲ့ site ကိုညှိလို့ရတယ် video လည်းဟိုဘက်ဒီဘက်ရွှေ့လို့ရတယ် အလယ်နားလောက်ရွှေ့လိုက်မယ် အလယ်နားလောက်ရွှေ့လိုက်မယ် ဟုတ်ပြီ သူ video ရဲ့ back နောက်ခံ background လည်းပြောင်းလို့ရတယ် နော် ဒီလိုနောက်ခံ background မှာကြိုက်တဲ့ image ပြောင်းလို့ရတယ် ကျွန်တော်တို့ embassy လေးလုပ်လိုက် အဲဒါဆိုလို့ရှိရင် ကျွန်တော်တို့ဒီမှာ video တင်ပြီးွားပြီ ပြီးရင် publish နေလိုက် ဒါ video ထည့်တာ ဟို ကျွန်တော်တို့နောက် ဘာ ထည့်လို့ရလဲဆို PowerPoint မှာထည့်လို့ရ PowerPoint ထည့်နည်းလေးပြောပြမယ်နော် ဆရာကြီးဆရာမကြီးတွေလောက်ထားတဲ့ PowerPoint လေးတွေကိုသူများကိုပေးခြင်းနဲ့ share ခြင်းနဲ့ ကိုက အတန်းတူအတန်းသားတွေကိုကို video လုပ်မယ်ဆို YouTube မှာအရင်တင် video လေးဒီမှာထည့် ကိုက ထည့်ခြင်းနဲ့ဆိုလို့ရှိရင်ဟလာပါလဲ PowerPoint ထည့်ပေးခြင်းနဲ့ဆိုရင် PowerPoint ထည့်လို့ရတယ် PowerPoint ဘယ်လိုထည့်လဲကျွန်တော်ပြောပြမယ်နော် PowerPoint ထည့်မယ်ဆိုရင် Google ရဲ့ဘယ်လိုသွားမယ်ဆိုကျွန်တော်က Google Slide လို့ရလိုက်နော် Google Slide လို့ရလိုက် Google Slide လို့ရိုက်ပြီးတော့ Google Slide ထဲမှာအရင်ထည့်ရတယ်နော် ဒီမှာ Google Slide ကိုဝင်လိုက် ဒီမှာ slide.google.com ဆိုအဲ့ရောက်သွားမယ်နော် အဲ့တော့ Google Slide ကိုရောက်သွားပြီဆိုရင် Google Slide ထဲဝင်မယ် ပြီးွားရင် login လုပ်မယ်ပေါ့နော် Google Slide ထဲမှာ go to slide ကိုနှိပ် Google Slide မှာ go to Google Slide ထဲဝင်လာပြီเนาะ Google Slide ထဲရောက်သွား Google Slide ထဲရောက်သွားလို့ရှိရင်ကျွန်တော်တို့ကဒီမှာ blank presentation ဆိုရှိတယ် အဲ့အားလုံးကိုကျွန်တော်ပြောချင်တာကလေ ကျွန်တော်ပြောတဲ့မက်သတ်လေးပဲသေချာမှတ်ထားနော် သူရဲ့အောက်က slide နဲ့မထည့်နဲ့ ကျွန်တော်ပြောတဲ့မက်သတ်နဲ့ထည့်မှာ အဲ့ဒီဆရာကြီးဆရာမကြီးတို့ရဲ့ slide တွေကကျောင်းသားတွေအပြင်မှာ PowerPoint ဖွင့်ပြီးကြည့်ရတယ်လို့မျိုးကြည့်လို့ရတယ်နော် slide တစ်ခုချင်းညွှေ့လို့ရတယ် animation တွေနှိပ်လို့ရတယ်နော် ပြန်ပြောမယ်ဆိုရင် Google slide ထဲဝင်မှာ ကို website လဲတစ်ဖက်ကဖွင့်တာ Google slide ထဲဝင်ပြီးွားရင် blank ကိုနှိပ်နော် Google slide ကိုဝင် blank ကိုနှိပ် ဒီမှာ blank နဲ့ရောက်ပြီ blank နဲ့ရောက်လို့ရှိလို့ရှိရင် untitled presentation ဆိုပေါ်လာပေါ်လာလို့ရှိရင် file ထဲကိုသွားရေးမှတ်ခြင်းနဲ့လူတွေကျွန်တော်ပြန်ပြောပေးမယ်နော် slide တင်နေရ Google slide ထဲသွား blank ကိုနှိပ် နှိပ်ပြီးွားရင် file menu ကိုသွား ပြန်ပြောမယ်နော် Google slide ထဲဝင် blank ကိုနှိပ် file ကိုသွား အဲ့တော့ file ကိုနှိပ်လိုက် နှိပ်လိုက်ပြီးတဲ့အခါကျလို့ရှိရင် file မှာဘာရှိလဲဆိုကျွန်တော်ဒီမှာပြမယ် ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ file မှာဆို open ဆိုတာရှိတယ် file ထဲမှာ open ကိုနှိပ် ပြန်ပြောမယ်နော် Google slide ထဲသွား blank ထဲဝင် file ထဲသွား open ကိုနှိပ် နှိပ်ပြီးွားလို့ရှိလို့ရှိရင် ဘာရှိလဲဆိုကျွန်တော်တို့ဒီမှာ အဲ့မှာကျွန်တော်တို့ကဒီမှာ upload ဆိုတာထပ်နှိပ် upload ဆိုတာထပ်နှိပ်လို့ရှိလို့ရှိရင် ကို computer ရဲ့ဟာကိုရွေးလို့ရတယ် select from a file from your device ကိုဆက်ယူ အဲ့တော့ရွေးပြီးွားလို့ရှိရင်ကျွန်တော်တို့ကဒီဘက်မှာ PowerPoint လေးလိုက်ရှာမယ်ပေါ့နော် PowerPoint လေးလိုက်ရှာမယ်ဆိုကျွန်တော် PowerPoint လေးတခုဖွင့်လိုက်အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာ ရပြီ PowerPoint လေးရပြီကျွန်တော်ထည့်လိုက်ပြီ ထည့်လိုက်တဲ့ခါကျရင်အဲ့ PowerPoint လေးရလာ အဲ့ PowerPoint လေးပွင့်သွား Google slide ပေါ်ရောက်သွား Oh sorry ဒါ PowerPoint မဟုတ်ဘူးဖြစ်သွားတယ်ဒီကောင်ကဟိုကြီးဖြစ်သွားတယ် sorry ကျွန်တော်ဒီဘက် PowerPoint slide လေးပြန်ဖွင့်ပေးမယ်
ไฟล์นี้ตัวเลยเนาะไฟล์นี้ตัวเลยโอเปนให้ดิ UI upload กูตัวเลยสละอีฟรอมไฟล์ฟรอมยัวเดเวิร์สกูตัวเลยอ่ะพี่ว่าเรามาจะว่าดีมาPowerPoint ไฟล์นี้จะไฟล์ยื้อไล่ได้ป่ะเนาะPowerPoint ไฟล์นี้จะไฟล์ยื้อไล่ได้PowerPoint ไฟล์นี้จะไฟล์ยื้อพี่แล้ว open ให้ไล่นี่ไล่ลงชื่อไอ้ PowerPoint นี้ป่วนออกไปเอาเลยป่วนออกไปဆိုရင် PowerPoint นี้ดิมาป่วนออกไปเลยป่วนออกไปแล้วก็จะดิเฉยๆดูอ่ะดิมาแชร์ဆိုတာအပီးแชร์ဆိုတာလေးရှိရတွေ့လားเนาะแชร์ဆိုတာလေးနှိပ်လိုက်ရတယ်เนาะแชร์ဆိုတာလေးနှိပ်လိုက်လို့ရှိရင်แชร์ဆိုတာလေးနှိပ်လိုက်လို့ရှိရင်အဲ့မှာကျွန်တော်တို့ကလူတိုင်းကိုပြခြင်းနဲ့ဟာဆိုရင်တော့လူတိုင်းကိုပြလိုက်ပါဒီမှာလေ Change to anyone with the link. Lurayon piyabi ba to copy you layo me. No? Era Google slide board den ha. Piyai di ma copy you view walu shin. Di baga website ma jo telu yabi. Una le embed ne be bian te. No PowerPoint te. Piyai walu shin embed ne te biye insert lu layo me. ไอ้คุณน่ะลิงก์นี้ก็คือเอาเราPowerPointมาย่ะเนาะเสียอีเสียมาอยู่เราจะเซ็นปะไปมั้ยPublishเนี่ยเนาะเออแล้วดีแล้วဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ ကိုကြိုက်တဲ့စိုင်းနဲ့ညှိထားတဲ့ဗီဒီယိုလေးတွေးလိုက်မယ်။ဒီဝိုင်းအောက်မှာပါဝါပွိုင်းလေးတွေးလိုက်မယ်တွေးလားနော်။အောက်ကပါဝါပွိုင်းလေးဆိုရင်ကျွန်တော်တို့ကခလေးတွေကကိုယ့်ရဲ့သင်ခန်းစာကိုဒီမှာပါဝါပွိုင်းလေးကိုဒီလိုမျိုးတိချာကြည့်လို့ရတယ်။အဲဆိုလိုတာကကိုယ့်ရဲ့ရှင်းပြချက်ကလေးကိုဗီဒီယိုဖိုင်လေးလုပ်မယ် လင့်လေးပါကလစ်လုပ်လို့ရသွားကျွန်တော်ပြောတဲ့ဤတိုင်းလုပ်မယ်ဆိုရင်ပေါ့နော်အဲ့ဒါကကျွန်တော်တို့ဒါဝက်ဘ်ဆိုက်ရေးတဲ့ပုံစံပါတယ်နော်ဒီလောက်ဆိုရင်ကျွန်တော်ရဲ့ဒီ အဲ့လို့ဆိုရင်ကျွန်တော်တို့ဒီနေ့သင်ခန်းစာရေးကွန်တန့်ကိုတစ်ချက်ပြန်သွားပါမယ်။Google site ကတော့တင်ပြီးသားဖြစ်တဲ့အတွက်နောက် ဒီမှာ create a website ဆိုပြီးတော့ဆက်ပြီး create လုပ်ရအောင်အဲ့တော့ weebly.com လဲဆိုတော့ကျွန်တော်ပြောပြမယ်။Google site ရဲ့လိပ်စာတွေကကျွန်တော်တိတ်မလှဘူး။ကိုယ့်ဘာကိုဒီမှာပြန်ချိန်ရတယ်။weebly ရဲ့လိပ်စာကြတော့ဥမာပေါ့ကျွန်တော် OCM လို့နာမည်ပေးလိုက်တယ်ဆို OCM.weebly.com ဆိုဖြစ်တယ်။သူကကျွန်တော်တို့စကန်လေဗယ်ဒိုမိန်တက်ပြီးတော့ပြီးတယ်။နော် weebly.com ကြတော့အဲ weebly.com ကကျတော့တခုမကောင်းတာကသူကဗာလဲဆိုတော့custom domain ချိတ်လို့မရဘူး။custom domain ချိတ်ချင်လေးဒေါ်လာပေးရတယ်။ကျွန်တော်မှတ်မိရသေးရ။အဲ့တော့ကိုက custom domain လဲမဝယ်နိုင်ဘူးဆိုရင်တော့weebly.com လာသွားလိုက်။ဒါဆိုသူဒီမှာကျွန်တော်တို့က
ไอ้ลูกอย่างเนาะอะไรสุดลุ้นดีเราดูตัวเชมเนาะจันโอ้อดีตเราไม่เบื่อเราเพราะเราคุกเกสัยเนี่ยเลยติดมาบ่ฮัลโหลเนาะตัวจ้าเราปูยี่เราพันเชนตรงเนี้ยสังจีเจเนลูกเราก็ว่ากูสังจีจ้าเนาะเพราะเราจันโอ้ยังเชนี่จานี่มาดูเนาะสามบูเรนเนี่ยอาตัวยังจันโอ้ยวิบลีอ๋อดีมากะวิบลีไซก์จันโอ้เลยนั่นไม่มีเนี่ยกูวิบลีไซก์นั่นไม่กูมีเกะท้าวเราเปล่า วิบลิไซเลลิซาลีเจนโอมาเบียร์เราบอกเจนโอมาบีนิลเจเดี๋ยวเราจะรู้ชื่อเจนโอยาดีนี้เจ้าเจเนจ้าอย่างนี้ชอบวิบวาระต้องกูชีวีนอลิชับคอนทริบิวชั่นของน้าสมมาเบียร์เนาะแอดมินเทอร์ลีอารมณ์มาเดียร์มาเดียร์จ้าหนีวิบวาระเนาะแอดมินเทอร์ลีเบียร์เองเอราอุโรพีพีเวดเดมามีจ้างกองเชียร์ลุยอาอารมณ์เจนโอที่เราดีวิบลิที่เบียร์วิบวาระของกูไม่ใช่น่าชื่อทำไม่ลุยอะไร ยูจูอ่ะก็เนี่ยโอ้ใช่เนี่ยก็จะรอจีเมชี่ยูจูอ่ะดังเวนลุยอะไรเนาะแต่มีเราเพื่อนเดียวมันก็จีเมชี่เท่าไหร่เนาะดีนี้บาสเซียวไม่ตัวเองจันโอ้แต่มันเนี่ยลีกันหน้าบ้านเองเนาะจันโอ้ออฟฟิศทรีสิบห้าดันนั่นลีดีกว่ากูเวนไลบ้าแอดมินเป็นเนี่ยลีดีเดวเวนไลบ้าจันโอ้แต่มันเนี่ยเชิงบีมเนาะจันโอ้ขนาดลีน่าเดียวเนาะจันโอ้เนเน่ไม่ไม่ไม่บ่วาลเออจันโอ้ขนาดลีดมันเนี่ยเราเพื่อนบีบ้าจันโอ้บีดานเนี่ยยูซ
Okay, alo me, jenaru jamio sa babi. Jamio sa me tu, jenaru di bawah, kau muda di lepo yang wabi thine, no? Atau jenaru di mana? 35 admin sandau, jenaru biang doa me, no? 35 admin sandau mah, jenaru di bawah mabashi me tu ye. Sedensi me, no? Aiy, di bawah office togo, wenai de, wenai biwai ni mah admin onai de, no? Admin onai lu cing, tuan naik jenaru di mah. ยูซ่าอัดดิยูซ่าเอาตัวยูซ่าอัดดิยูซ่าเอาตัวบีลูชินจันนโรดีบะมายูซ่าเรียมยายเทเรนีเลยจันนโรเบียบาร์มันเนาะยูซ่าเรียมยายเทเรนีเลยอะลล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 ล
ဒီဘက်ကနေထည့်တာပေါ့နော်ဒုတိယတနည်းကလည်းအများကြီးထည့်တာပဲ Azure Active Directory ကနေထည့်အဲ့တော့ကျွန်တော်နှစ်ခုလုံးကိုကျွန်တော်စမ်းပြမယ်စမ်းပြဖို့အတွက်ဆိုရင်ကျွန်တော်တို့ဒီမှာပါရှိမယ်ဆိုရင် Add User မှာနှိပ်လိုက်တဲ့အခါကျရင် Multiple User ဆိုတာရှိတယ်နော်ဖြည်းဖြည်းလေးသွားမယ်နော်ဒါကြတော့လိုက်ပြီးတော့လုပ်မယ်မရလို့ရှိလို့ရှိရင် Chatbot ကနေပြီးပါကိုသိနိုင်အောင်ကကျွန်တော်ချက်လောက်ပြန်ပြီးပြောကူညီပေးပါနော်ဒီမှာ Multiple User ကိုကျွန်တော်တို့နှိပ်လိုက်တဲ့အခါကျလို့ရှိရင်ဩ Multiple User ကိုကျွန်တော်နှိပ်လိုက်လို့ရှိရင် Multiple User ကိုနှိပ်လိုက်လို့ရှိရင်ဒီလိုစာမျက်နှာပေါ်လာတယ် Create and upload the file CSV file လေးပေါ့အဲ့တော့အဲ့ဒီ CSV file လေးကိုကျွန်တော်တို့ကယူမယ်ဗျာနော် CSV file လေးကိုကျွန်တော်တို့ဒီမှာယူမယ် CSV file နဲ့တွင်းရတွင်တဲ့အခါကျတော့ကျွန်တော်ကဒီမှာဟုတ်လားပထမအဦးဆုံး download လုပ်ရမယ် download a csv file with header and sample user information ဆိုဒုတိယဟာလေးကိုတွေးလိုက်နှိပ်လိုက်နှိပ်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်ဒီမှာ powerpoint file လေးတစ်ခုကြာလာနော်အားလုံးဆရာကြီးဆရာမကြီးတွေတွေ့မယ်နော်ပြန်ပြီးတော့ပြောပြပေးမယ်ကျွန်တော်ဒီဘက်မှာကျွန်တော်တို့ဒီမှာပေါ့နော်365 admin မှာ add user နှိပ်တယ် multiple user ကိုယူရယ်ပြီးတဲ့အခါကျတော့ download csv file with header and sample user information နှိပ်လိုက်နှိပ်လိုက်တဲ့အခါကျလို့ရှိလို့ရှိရင်ကျွန်တော်တို့ဒီဘက်မှာဟာလာ powerpoint file လေးတခုကျလာပြီးတော့ပွင့်သွားတယ်ပွင့်သွားတဲ့ဒီမှာဆိုသူကဒီမှာပေးထားတယ်တွေ့လားနော်ဒီမှာပေးထားတယ်ကျွန်တော်တို့ user name တွေ first name last name display name ကြေးတို့ဖွင့်ရတယ်လို့ပဲပြီးရင် job title အဲ့တော့ဒီကောင်ဒီကကြတော့ဒီ job title တွေ information တွေက blank ဖြစ်လို့မရဘူး blank ဖြစ်လို့မရဘူးဒီလူတွေကိုလည်းကျွန်တော်တို့ပြန်ထည့်လို့မရဘူးကျွန်တော်တို့ကဒီဘက်မှာသူတို့ရဲ့ first name last name ကိုကျွန်တော်တို့ကနာမည်ပေးလိုက်မယ်ကဲဆိုပါစို့ကျွန်တော်တို့ကဒီမှာဆိုရင်တခါတလေရောက်လို့ရှိလို့ရှိရင်ကိုကเจ้าမှာဖွင့်ရတာကြာလို့ရှိလို့ရှိရင်ကျွန်တော်ကเจ้าသားတွေကိုဒီလိုလေးပဲပေးပြီးတော့တယောက်ချင်းဒီကိုကိုနာမည်ပြန်ပြောင်းခိုင်းတော့ student 1
ဟုတ်ပြီဒီမှာ user name က student 1 student 2 student 3 student 4 4ယောက်ထက်เนาะပြီးွားလို့ရှိရင်ကျွန်တော်တို့ကဒီမှာဒါနဲ့မပြီးသေးဘူးကိုယ့်ရဲ့ domain ဖြစ်တဲ့ onmicrosoft.com လို့ပါလို့ opencourses.edu.mn ပေါ့ဟုတ်ပြီเนาะအဲ့ဒါလေးထည့်မယ်ထည့်ပြီးွားလို့ရှိလို့ရှိရင်အဲ့ဒါလေးတွေကိုနောက်မှာထည့်အဲ့လိုထည့်ရခတ်လို့ရှိရင်ဥပမာတစ်ခုပြောပြရမယ် user ကွာ1000လောက်ထည့်ခြင်းနေဆိုရင်ဒီဘက်မှာ column လေးတစ်ခုထပ်ပြီးတော့ထည့်လိုက်ကော်လန်လေးထည့်ပြီးတဲ့ခါကျလို့ရှိတော့မှာကျွန်တော်တို့ကဒီမှာဒီနေရာလေးမှာတွေ့လာအမ်သူ့ရှိမှာကော်လန်ယူလိုက် sorry သူ့ရှိမှာကော်လန်လေးတစ်ခုထည့်လိုက် user တွေအများကြီးကိုထည့်တယ်နီးကျွန်တော်ပြောပြမှာเนาะသူ့ရှိမှာကော်လန်လေးတစ်ခုယူလိုက်ပြီးွားလို့ရှိလို့ရှိရင်ဒီမှာကျွန်တော်က student 1နောက်မှာကျွန်တော်တို့ကဒီဘက် student 1ပြန်နှိပ်လိုက်နှိပ်ပြီးတဲ့ခါကျရင် and n လေးနှိပ်เนาะ and n ပုံစံလေးပြီးွားလို့ရှိလို့ရှိရင်အဖွင့်ပိတ်ကော်မာလေးထဲမှာကျွန်တော်တို့ရဲ့လိပ်စာဖြစ်တဲ့ at opencourses.edu.mm ဆိုနှိပ်လိုက်နှိပ်လိုက်ပြီးွားလို့ရှိရင်အဖွင့်ပိတ်ကော်မာလေးနဲ့ပြန်ပိတ်လိုက်ပိတ်လိုက်လို့ရှိရင်ဒီမှာသူ့ရဲ့ email တွေတခါတည်းရိုက်ပြီးသားဖြစ်သွားမှာတွေ့လားဒီမှာတော့ဒီလိုလေးဖြစ်သွားတယ်အဲ့ဒါလေးကိုကျွန်တော်တို့က copy ကူးလိုက်လို့ရတယ်เนาะအဲ့ဒါလေးကို copy ကူးလိုက်လို့ရတယ်အဲ့ဒါလေး copy ကူးပြီးတော့ကျွန်တော်တို့ဒီဘက် notepad ထဲပြည်ပြည်ခဏချလိုက်အဲ့ဒါဆိုလို့ရှိရင်ဒီမှာအများကြီးကြာလာကြာလာလို့ရှိလို့ရှိရင်ဒီဘက်နေရာလေးမှာပြန်ချအဲ့လိုလေးပြန်ချလို့ရှိရင်ကျွန်တော်တို့ထည့်လို့ရတယ်เนาะတခြားသောဒီဘက်မှာ new ဒီဘက်ကဟာလေးတစ်ချက်နှိပ်လို့လည်းရတယ်เนาะဒီဘက်မှာတစ်ချက်ကူးလာလိုက်ပေါ့ဒီဘက်မှာတစ်ချက်ကူးပြီးတော့ဟလာအကုန်လုံးအကောင့်တွေရပြီပြီးရင်ဒီဒီရလေးကိုတစ်ခါလေးကတ်လုတ်ခဲ့လိုက်ဒီမှာတစ်ခါလေးကတ်လုတ်ခဲ့လိုက်နော်ကတ်လုတ်ခဲ့ပြီးတော့ဒီဒီဘက်မှာတစ်ခါပြန်ထည့်လိုက်အဲ့ဒါဆိုလို့ရှိရင်ဟလာ student 1 2 3 4 5 6ရပြီပြီးရင်ဒီဟာ delete လုပ်လိုက်ရအောင်ဒီဘက်မှာကျွန်တော်တို့ဒါရေးရတာညောင်းရင်ပြောတာပေါ့နော်တချို့ကကြတော့လည်းရေးရတာမညောင်းရင်တော့ design ထည့်လို့ရတယ်မသူတို့နာမည်လေးတွေရိုက်ထည့်မယ်ဒါဒီနာမည်တွေကတော့ထည့်ရမယ် display name တွေထည့်ရကျန်တဲ့အားကြတော့ကိုမထည့်ခြင်းလို့ရှိရင်ဒီမှာ minus 4တွေပဲထည့်လိုက်။အဲဒီ minus 4တွေပဲထည့်ပြီးတော့အကုန်လုံးကျန်တဲ့ဟာတွေမထည့်နဲ့။ဒါမှမဟုတ်ဗလာတော့ထားလို့မရအောင်နော်။ဗလာတော့ထားလို့မရဘူးဒီဘက်မှာအကုန်လုံးဒီမှာအကုန်လုံးဒီမှာဆွဲလိုက်။အပြည့်ပေါ့နော် country or region ရောက်တဲ့ဒီ။ country or region ရောက်တဲ့ဒီအပြည့်ထည့်လိုက်။ကြောက်တိုက်တဲ့ဘာကြီးမထည့်တော့နော်။ဒါဆိုလို့ရှိရင်အကုန်လုံးတစ်ခါဒီမှာရိုက်ထည့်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 ဆိုအကုန်ပြီးသွား။ပြီးသွားပြီဆိုလို့ရှိရင် 70 လေကျွန်တော်မသွားဘူးနော်ပြီးွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ save လုပ်မယ်ကိုကြိုက်တဲ့နေရာမှာ save လုပ်ပါကျွန်တော်ကတော့ဒီမှာမှတ်မိလွယ်အောင်ကျွန်တော်ဒီထဲမှာ save လုပ်လိုက်မယ်နော်ဒီထဲမှာ save လုပ်မယ်ဒီထဲမှာ save လုပ်မယ်နာမည်လေးပေးထားတယ်ဗောဗျာ9ယောက်တိဆိုတော့ 5 user ပေါ့ဟုတ်ပြီထည့်ပြီးတော့ကျွန်တော်ဒီမှာ save လုပ်တဲ့ခါ तू ကမေးတယ်အဲ့မှာလေactive key click okay ဆို okay တွေပဲနှိပ် using this format ဆိုလဲ yes ပဲနှိပ်အကုန်လုံး yes ပဲနှိပ်ပြီးဒီမှာပိတ်လိုက်လို့ရတယ်ကျွန်တော်တို့အဲ့ဆိုလို့ရှိရင်သူ yes တွေပဲအကုန်နှိပ်နှိပ်ပြီးွားရင်ကျွန်တော်တို့ဒီဘက်မှာခုနကတော့ဒီဘက်စာမျက်နှာကိုပြန်လာပြန်လာပြီးတဲ့ခါကျရင်ကျွန်တော်တို့ကဒီမှာ browse ကိုနှိပ် browse ကိုနှိပ်ပြီးတော့ကျွန်တော်တို့ခုနကတော့ဒီထဲမှာထည့်ခဲ့တာဒီထဲမှာထည့်ခဲ့တာဆိုဒီမှာ5 user ဆိုတော့ရှိရယ်အဲ့လေးကိုကျွန်တော်တို့ open နှိပ်လိုက်ရအောင်open နှိပ်ပြီးွားရင်ကျွန်တော်တို့ဒီမှာ verify နှိပ်ကောင်းတယ်တဲ့သူကနော်ကိုဘာမှမမားဘူးဆိုတော့ပြီးွားလို့ရှိရင်ဒီမှာ next set နှိပ်လိုက်အဲ့ဒါဆိုလို့ရှိရင်သူတို့တွေကို sign in အလောင်းလုံးမှာလား block လုံးမှာလားမေးတယ်အဲသူတို့ကိုကျွန်တော်တို့ကတခါတည်း user license ပေးလို့ရတယ်အကုန်လုံးကမြန်မာနိုင်ငံကဆိုတော့မြန်မာပဲပြီးမယ်သူတို့ကိုကျွန်တော် student ဖြစ်တဲ့ student account ဒီမှာဖွင့်ပေးမယ်အဲသူတို့ဒီ application တွေတုံးလို့ရတယ်ဟောအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအကုန်လုံးရပြီเนาะဒီမှာတွေ့တော့เนาะအဲ့ဒါတခါတဲ့အပီးထည့်ပြီးတာဖြစ်သွားရောပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ next set နှိပ်လိုက် next set နှိပ်လိုက်လို့ရှိရင်ခုနကတော့ကျွန်တော်ထည့်ထားတဲ့ student 1 2 3တွေအကုန်လုံးရောက်ပြီ student 1 2 3တွေအကုန်လုံးရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူတို့ရဲ့အကောင့်တွေအားလုံးရပြီပေါ့เนาะအဲ့ဒါကျွန်တော်ဒီမှာတွားကြည့်လိုက်မယ်เนาะအဲ့ဒါဒီကနေပဲကြည့်လိုက်မယ်ဒီမှာ search ထဲမှာကျွန်တော်ရိုက်ထည့်ထားတယ်student လေးတွေတွေ့လိမ့်မယ်เนาะနာမည်လေးတွေ
ဆရာရေဟော admin ရှာမတွေ့လို့ပါတဲ့ admin က panel ကဟိုမှာ student account တွေရှာလို့မရဘူးထင်တယ်နော်ဆရာအဲ့ဒါလေးထည့်ဟုတ်တယ်ဟုတ်တယ်သူဟိုတနေ့ကသင်ခန်းစာတွေမသင်ရသေးလို့လေအဲ့မှာကျွန်တော်ထည့်ထားတဲ့ចောင်းသားတွေနာမည်တွေ ban တို့ andrew တို့ chris green တို့ cynthia မှာလေ student 1 at student 2 at ဆိုတယ်တွေ့လား student 1 student 2 student 4 student 3 student 5ဆိုပြီးတော့လေအဲ့မှာအကုန်လုံးចောင်းသားတွေကြာလာအော်ကျွန်တော်ဒီနေ့လုပ်တဲ့သင်ခန်းစာရှိကသင်ခန်းစာတွေကိုတွေ့မှာပဲ admin ကိုចောင်းအကောင့်မှာကိုလုံးမရမှာလေကိုចောင်းအကောင့်ကြီးတစ်ခုလုံးတန်းတန်းတစ်ခုမတီးတော့တာရင် admin ရှာလို့တွေ့မှာမဟုတ်အဲ့တော့ဒါ user တွေအများကြီးထည့်တယ်နီးပါเนาะအဲ့ဒါဆိုရင်ကျွန်တော်ဒီနေ့ဒီနည်းလေးပဲပြောပြလိုက်ပါတယ်ပြီးတော့မှကျွန်တော်တို့ user တွေကိုကိုဒီမှာသူ့မှာဒီចောင်းသားကိုကိုက password တွေပြန်ပေးခြင်းနဲ့ဆိုရင် password လေးကိုဒီမှာ auto generate password လုပ်ပြီးတော့အဲ့ចောင်းသားရဲ့အဲ့တော့ require user ဒီရာလေးအမှချစ်အဲ့သူက password ကိုအောင်ပြန်ထားရမယ် auto generate password လုပ်ပြီးတော့သူ့ကိုကျွန်တော်တို့က email ပို့ပြီးမယ် email ပို့ပေးတဲ့ခါကျရင်သူ့ရဲ့ gmail ပေါ့ဥပမာဆိုလို့ရှိရင်သူ့ gmail ကကျွန်တော်ပဲဆိုပါလို့ဗျာ wizonyon@gmail.com ဆိုရင်ဆိုရှင်သူကကျွန်တော်တို့ဒီမှာ send email ဆိုရင်အဲ့ဒီရောက်တော့ကျွန်တော် password နဲ့ဝါနဲ့ပို့ပြီးပြီပြီးွားရင်နောက်တစ်ယောက်လည်းဒီတိုင်းပဲထပ်ပို့မယ်နောက်တစ်ယောက်လည်းခုန auto generate ပဲရေးထားတယ်အမှတ်ချစ်ထားတယ်reset လုပ်ပြီးတယ်လုပ်ပြီးပြီးွားလို့ရှိရင်ကျွန်တော်ဒီမှာသူ gmail လိပ်စာရိုက်ခဲ့သူ gmail လိပ်စာရိုက်ထည့်လိုက်လို့ရှိရင်အဲ့မှာ send လုပ်လိုက်တာ ਨੇ ခုနသူ့ဒီကို password နဲ့ user name နဲ့ရောက်သွားအဲ့တော့အဲ့လိုမျိုးပို့ခြင်းအပြင် user တွေအများကြီးကိုကျွန်တော်တို့အများဆုံးတွင်းပြီးတော့သူတို့ gmail တွေထဲကို account နဲ့ password နဲ့ပို့တာဖြစ်သွားမယ်အဲသူတို့ကလည်းအဲ့ဒီ account နဲ့ password ဝင်ပြီးတော့သူတို့ဝင်သုံးလို့ရပြီ line sign တွေလည်းတစ်ခါတည်းပြီးပြီးသားဖြစ်သွားတယ်เนาะအဲ့ဒါဆိုရင်အားလုံးပဲရှင်းမယ်ထင်ပါတယ်เนาะအဲ့တော့ခုနကတော့ကျွန်တော်တို့ဒီအိတ်သေးဖိုင်နေရမှာပေါ့เนาะအိတ်သေးဖိုင်နေရမှာเนาะဒီလိုမျိုးကျွန်တော်လို formula ကိုပြီးတော့မထည့်တတ်လို့ရှိလို့ရှိရင် formula ကိုပြီးမထည့်တတ်လို့ရှိရင်လည်းကျွန်တော်ပြောချင်တာလीเนาะ formula ကိုပြီးမထည့်တတ်လို့ရှိရင်လည်းကျွန်တော်တို့ကဒီဘက်မှာကိုယ့်ဟာကိုယ်ပဲပြောင်းပြီးတော့ထည့်လိုက်เนาะကိုယ့်ဟာကိုပြောင်းပြီးတော့ထည့်လို့ရတယ်မှာဒီမျိုးလေးတွေပဲရိုက်ထည့်ပြီးတော့เนาะတယောက်ချင်းဒီထည့်ပေးလို့ရအဲ့လောက်ဆိုလို့ရှိရင်ဒါကျွန်တော်တို့တော်တော်လေးတော့ user တွေအများကြီးတန်းထည့်တဲ့နည်းလေကျွန်တော်တို့သိပြီဆိုတော့ကိုကြောင်းကောင်းတွေကိုလုပ်လို့ရတယ်။ကဲဒီနေ့နောက်ဆုံးအဆင့်လေးတစ်ခုထပ်သွားမယ်အရေးကြီးဆုံးအဆင့်เนาะအဲ့တော့ requesting license and verification requesting license and verification ကြတော့ဘယ်ကနေသွားရလဲဆိုရင်ဟောဒီမှာဟောဒါကတော့ကျွန်တော်ကြောင်းကောင်းဖွင့်ထားတဲ့လူမှလုပ်လို့ရမှာเนาะရှေ့ရက်တွေတက်ထားမှာဒီမှာ support ဆိုတာရှိရတွေ့လားတပုတ်သွားရှိရဲအဲ့မှာကိုကခုနကတော့ဒီဘက်မှာဒိုမိန်းတော့ထည့်ပြီးသားဖြစ်ရမယ်နော်ဒိုမိန်းမထည့်ရသေးရင် तू ကဘာမှလုပ်ပြီးမှာမဟုတ်ဒီမှာဒိုမိန်းဒီဒိုမိန်းနေရာမှာခုနကကျွန်တော်ပြောရတဲ့ဒီမှာ opencourses.edu.mm ကျွန်တော်ထည့်ပြီးပြီအဲ့ဒါကြောင့်လုပ်လို့ရတယ်အဲ့မှာဆိုဒီမှာ support ကိုသွားမယ် support မှာဆိုရင် service request ရှိတယ် new service request ကိုနှိပ်ပါနှိပ်ပြီးွားလို့ရှိရင်ဒီမှာကျွန်တော်တို့ဒီအလဲမှာဒီမှာဟိုတင်နှကြက်ပုံစံလေးရှိတယ်အဲ့နှကြက်ပုံစံလေးကိုတန်းနှိပ်လိုက်အဲ့နှကြက်ပုံစံလေးကိုတန်းနှိပ်လို့မရလို့ရှိရင်အရင်ဆုံးစာလေးနည်းနည်းရိုက်လိုက် domain verification လို့ရိုက်လိုက်ရိုက်လိုက်လို့ရှိရင် तू ကဖြည့်ပေးလိုက်ဘာသေးုပ်ကလေးကဖြည့်ပေးနေအဲ့တော့ add or verify add verify or buy domain ဆို तू ဒီမှာပေးတဲ့ article တိုင်းနေလို့ရှိရင်လည်းသူကဆက်ရှင်းပြပြီးကွာကိုအဲ့တော့အဲ့ဒါလေးတွေကိုဆက်ပြီးတော့ကျွန်တော်တို့ထည့်လို့ရပြီအော်သူပြေးတာကိုကိုယ့်အောင်မလုပ်ချင်ဘူးလူတွေနဲ့လုပ်ချင်တယ်ဆိုရင်တော့ဒီမှာတွေ့ရဒီမှာ contact ဆက်ဖို့မှာ domain verification ကိုပေါ်နေခုနကကိုရိုက်ထားတဲ့ကားလားပြီးွားလို့ရှိတော့မှကျွန်တော်ဒီမှာရိုက်ပြမယ်ဥပမာပါနော် we are running အမှပါနော် we are open courses myanmar school from myanmar ပေါ့เนาะ want to verify our domain or education discount ပေါ့စာတီးပြင်ကိုယ့်အကိုစာသားလေးနဲ့ပြောပြเนาะပြီးတော့တခါလေးထည့်တာ our website is ဥမာကိုယ့်ရဲ့ခုနကတော့လိမ့်စာ www.edu.mm ဆိုပြီးတော့ပေးလိုက်မယ်เนาะအဲ့လိုပေးလို့ရှိလို့ရှိရင်ပြီးွားလို့ရှိရင် my phone number is တခါလေးထည့်ပေးလိုက်
aku chang chang ko sa yi da kong yi de lo bo bya ti cha li yi pya bi lai no my phone number is py plus 95 9 chano 430 430 930 53 mo a the lai bi the lai bi so lo chin da ro ko ko bo ma ko mu di de bo di ma a jan li yi ni ya chano wa oh tu ru sat ma ya ma so lo tchu ri ya tchu agent ni ya tei ma sat dab bu ai lo myo so yin ta kha de a pi dong yi bi da la 0 4 ba the lai no tchu ai na khu long the bi me my email is ago ပြောရင်ကိုเจ้ามาဘာတွေလုပ်နေဆိုတာလေးပါထည့်ပြီးတော့ပြောပြလိုက်เนาะပြောပြပြီးွားရင်အဲ့ဒါလေးကိုကျွန်တော်တို့ကဒီမှာ copy ကူးလိုက်ပြီးတော့ကိုယ့်ဘာကိုကိုယ့်ဘာကိုရေးလဲရတယ်ဗျဒီမှာတခါတယ်เนาะအဲ့မှာ domain name verification ပေါ့เนาะ attribute discount လိုချင်ပါတယ်ဘာညာပေါ့ကိုเจ้าသားဘယ်လောက်အတွက်လိုချင်တယ်ကိုเจ้าမှာเจ้าသားဘယ်နှစ်ယောက်ရှိတယ်ဘာညာလေးရေးပေးလို့ရပြီးွားရင်ဒီမှာဖုန်းနံပါတ်လေးရေးမယ်တွေ့လားဖုန်းနံပါတ်လေးရေးပြီးွားလို့ရှိရင်ကိုယ်ဆက်သွယ်ရမယ့် email ရှိမယ်ဒီမှာဆိုရင် phone respond within 20 minutes လို့ပေါ့နော်ဆရာကြီးဆရာမကြီးတို့ဒီမှာဆို15မိနစ်လဲပေါ်ရင်ပေါ်မယ်အာပြီးွားလို့ရှိလို့ရှိရင်ကိုကျောင်းရဲ့ဥစားဝရင်းလေးတွေထည့်ပေးလို့ရတယ်လိုင်းတင်လေးတွေပါလေးတွေထည့်ပေးလို့ရတယ်เนาะပြီးွားလို့ရှိရင် regional setting ကိုတည်ချာ၍ regional setting မှာကိုရဲ့အချိန်ရပဲအချိန်လဲမြန်မာစံတော်ချိန်ရွေးမှာလာကြိုက်တဲ့နေရာရွေးလိုက်မြန်မာစံတော်ချိန်ရွေးထားလို့ရှိရင်အာရှလူတွေဖုံးဆက်ဖို့များတယ်ပြီးွားရင်ကိုဘာဘာသာစကားနဲ့နားထောင်ခြင်းလဲပိုကတော့ဒီမှာမြန်မာသာတော့မရှိဘူးဒီမှာလေမြန်မာသာတော့မရှိဘူးအင်္ဂလိပ်လိုနဲ့တရုတ်လိုရွေးလို့ရတယ်ကြိုက်တာရွေးလို့ရတယ်မှာအင်္ဂလိပ်ကမှ United Kingdom ကိုရွေးလိုက်အမေရိကန်အင်္ဂလိပ်နားလည်ရင်အမေရိကန်ကိုရွေးလိုက်ရေးလိုက်ပြီးွားလို့ရှိရင်ကျွန်တော်တို့ကဒီမှာเนาะ title မှာကျတော့ domain name verification လို့ပြန်ရိုက်เนาะအဲပြီးွားလို့ရှိရင်ဒီမှာ description မှာဒီလိုအသေးသေးရေးလိုက်ပြီးွားရောအေးငါတို့ကဒီ download နေတဲ့ငါတို့အတွက် attribute discount လိုချင်တယ်ဘာညာဆိုအဲ့မှာ तू က contact me လို့နှိပ်လိုက် contact me လို့နှိပ်လိုက်လို့ရှိရင်သူဒီဒီကြေးကြီးတို့ရဲ့ဖုန်းကိုမိနစ်20အတွင်းပြန်ပြီးဆက်ပါလိမ့်မယ်အဲ့ကကြလို့ရှိရင်ဖုန်းကင်ပြီးတော့တေချာရှင်းပြပါအဲ့လိုမှမပြောချင်လို့ရှိလို့ရှိရင်တော့ဒီထဲမှာတစ်ခါတည်းပဲရေးပြဗာရေးပြရမယ်ဆိုငါတော့စကားပြောလို့ရမှာမဟုတ်ဘူးငါ့ကိုအီးမေးလ်လေးပဲဆက်ပေးပါအဲ့လိုမျိုးတချို့ကစကားပြောတာမြန်လို့ရှိလို့ရှိရင်ကိုပြန်မဖြေတတ်မှာဆိုလို့ရှိရင်အီးမေးလ်နဲ့ပဲပြန်လည်ဆက်သွယ်ပြီးတော့ तू အဲ့ကကြလို့ရှိရင်ဒီကြေးကြီးတို့စီကို तू ကနေဗာပို့ပေးမယ်ဆိုတော့ဒီမှာ time zone တွေဘာတွေတေချာရွေးနော်အဲ့တော့အဲ့မှာဆိုလို့ရှိရင် तू ကဘာပို့ပေးမယ်ဆိုတော့ तू ကွက်တခါတည်းမြန်မာလို့သာရွေးထားလိုက်မြန်မာလို့ရွေးထားလို့ရှိလို့ရှိရင်ကိုယ့်ရဲ့မြန်မာ plus 6ဖြစ်မယ်မြန်မာ plus 6ဖြစ်မယ် plus 6.30ဖြစ်မယ်ဒီမှာမှာ1030ရန်ကုန်အဲ့ရွေးထားလိုက်ရွေးထားပြီးနှိပ်လိုက်လို့ရှိလို့ရှိရင်အဲ့မှာသူတို့တွေကဘာလုပ်ပေးမယ်ဆိုလို့ရှိရင်ကိုယ့်ဒီကို email လေးပြန်ပို့ပြီးဆက်သွယ်လိမ့်မယ် form လေးတစ်ခုပို့ပေးလိမ့်မယ်အဲ့ဒီ word file လေးတစ်ခုပို့ပေးလိမ့်မယ်အဲ့ဒီ web file လေးကိုဖြည့်ပြီးတော့သူပေးတဲ့ email number ကို attachment လုပ်ပြီးပြန်ပို့လိုက်ပြန်ပို့လိုက်လို့ရှိရင်နောက်ထပ်နှစ်ပတ်အတွင်းသို့မဟုတ်တစ်ပတ်အတွင်းပေါ့ပုံမှန်ကတော့တစ်ပတ်လောက်ပဲကြာတယ်အဲ့ဒီတစ်ပတ်လောက်အတွင်းမှာဆရာကြီးဆရာမကြီးတို့ကို तू ကအကောင့်တွေပေးပြီးပါပြီဆရာကြီးဆရာမကြီးတို့တောင်းသားတွေဟာတွေရပါပြီဆိုပြီးတော့သူတို့ပြန်ပြီးတော့ဆက်သွယ်ပါလိမ့်မယ်အဲ့တော့ဒီတော့ကျွန်တော်ဒီတန်းတန်းတိဆောက်ပုံနဲ့ပတ်သက်လို့ကျွန်တော်အကုန်ပြောပြပါပြီကျွန်တော်တို့လုပ်ခဲ့တဲ့အတိုင်း procedure တွေအားလုံးကိုကျွန်တော်ပြောပြပြီးဖြစ်ပါတယ်အဓိကကကျွန်တော်ပြောချင်တာအဓိကကတော့ကိုယ်အကောင့်ရခြင်းမရခြင်းကြတော့ကျွန်တော်နဲ့မသက်ဆိုင်တော့ဘူးဟဲ့လားဘာဖြစ်လို့လဲဆိုတော့အာကိုယ့်ရဲ့ဟိုရေးတဲ့အပေါ်မှာမူတည်သွားပြီပေါ့နော်ကိုယ်ရေးတဲ့အပေါ်မှာမူတည်ပြီးတော့ကိုယ်တကယ်လို့ဟဲ့လားကိုယ်ရေးတာကောင်းလို့ရှိလို့ရှိရင်တို့ကလည်းကိုပြောတာလက်ခံနေဆိုလို့ရှိရင်အကောင့်တွေကိုကိုယ်ကြောင်းတို့လူတန်းပါလိမ့်မယ်အဲ့လောက်ဆိုလို့ရှိရင်တော့ကျွန်တော်တော်တော်ပြည့်စုံပြီထင်ပါတယ်edu.mm ဆိုရင်တော့ကျင်းစီပေါက်ရပါလိမ့်မယ်တိကျပြောတတ်လို့ရှိလို့ရှိရင်ကျန်တဲ့ website ဆိုရင်တော့လေကိုက website မှာကိုเจ้าရဲ့ account လေးတိကျရေးထားရင်သိပါလိမ့်မယ်เนาะကဲဒါဆိုရင်ဆရာကြီးဆရာမကြီးတွေကိုကျွန်တော်ဖွင့်ပွဲခန်းသားမှာကျွန်တော်ဂရုပေးထားတဲ့အတိုင်းကိုเจ้า account တစ်ခုကိုဘယ်လိုတိဆောက်တယ်ဘယ်လိုစီမံခန့်ခွဲတယ်ဆိုတာအသာကျွန်တော်တော်တော်များပြောပြပြီးပါပြီကျန်တဲ့ဟာနဲ့ပတ်သက်လို့365ကိုဘယ်လိုမျိုးဆက်ပြီးတော့ admin control တွေလောက်တာတော့နောက်ဘက်မှာဆက်ပြီးကျွန်တော်အသေးသေးတခြားအားတွေထပ်တင်ပြီးပါအောင်မယ်အဲ့တော့အင်ဇာလေးအနေနဲ့ကကျွန်တော်တို့ဒီမှာ ocean knowledge hub ဆိုပြီးကျွန်တော်ဒီမှာ website လေးရေးထားတာဆရာကြီးဆရာမကြီးတို့တွေ့မှာပါအဲ့တွေ့တဲ့ထဲမှာကျွန်တော်တို့ကနော် ocean knowledge hub ဆိုပြီးကျွန်တော်တို့ဒီမှာ website လေးတခုဖွင့်ထားတယ်လीအဲ့ဒီ website လေးကကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုတော့အဲ့ဒီ website လေးထဲမှာဆရာကြီးဆရာမကြီးတို့ဆွဲထားတဲ့ website လေးတွေကျွန်တော်ချိတ်ပေးခြင်းတယ်နော်အဲ့ချိတ်ပေးခြင်းတာဆိုတော့
ခုဆိုရင်တွေ့လားကျွန်တော်ခုန domain ချိန်ထားတာလीဆရာကြီးဆရာမကြီးတို့ ਨੇ ချိန်ထားတဲ့ website လေးကဒီမှာပေါ်သွားပြီတွေ့လားနိုင်ဘက်လောက်ဆောက်လိုက်တော့เนาะအဲ့ဒီ website လေးမှာကျွန်တော်ဒီမှာ science ရှိတယ် technology ရှိတယ် education ရှိတယ် art ရှိတယ်အဲဒီမှာတော့ကျွန်တော် website လေး ਨੇ ကျွန်တော်တစ်ခါလေးချိန်ပေးပြီးသွားပြီဆရာကြီးဆရာမကြီးတို့ကလည်းကိုကအများကိုသိစီခြင်းတဲ့အကြောင်းအရာလေးတွေကို website လေးတွေကိုဖန်တီးကြပါအိမ်သားကလीဖန်တီးပြီးတော့ကိုပြောပြခြင်းတဲ့ lesson လေးတွေ powerpoint လေးတွေ video file လေးတွေ share ပေးပါshare ပေးပြီးွားရင်အဲ့ဒီ website ရဲ့လိပ်စာကိုဟာလာကျွန်တော်ခုန Google site copy link လေးကျွန်တော်ပြန်ပို့ပေးပါအဲ့ကကြာလို့ရှိရင်အဲ့ဒီလိပ်စာကိုဘယ်လိုပြန်ပို့ပေးရမလဲဆိုတော့ကျွန်တော်ပြောပြပါမယ်ကျွန်တော်ဒီမှာ Ainza quiz လေးရှိပါတယ် Ainza quiz လေးကိုကျွန်တော်မကြခင်တင်းမှာထပ်တင်ပေးပါမယ်အဲ့ဒီ form ထဲမှာဖြည့်ပေးပါเนาะအဲ့ဒီ form ထဲမှာဖြည့်လိုက်ရင်ကျွန်တော်ကဆရာကြီးဆရာမကြီးတို့ဖန်တီးထားတဲ့အဲ့ဒီ website လေးတွေကိုကျွန်တော်ဒီမှာအကုန်လုံးလိုအပ်တဲ့ information တွေကျွန်တော်တောင်းထားပါတယ်ကောင်းလာတယ်ဆိုတာဒီမှာကျွန်တော်တို့ဒီမှာဆိုလို့ရှိရင်day 9 assignment ပေါ့နော် day 9 assignment ဆိုရင်ကျွန်တော်တို့ဒီမှာကိုယ်နာမည်တွေပါရေးထုံးတန်တိုင်းပေါ့နော် Google site ပေါ် OCN knowledge hub ဒီကြေးကြီးတို့ရဲ့ website နာမည်ကဘာလဲဒီကြေးကြီးတို့ရဲ့ website မှာဘာတွေတင်နေတာလဲပေါ့နော်ဘာတွေတင်ပြီးသားလဲပေါ့ကျွန်တော် website မှာဆိုဘာတွေတင်ပြီးသားလဲဆိုဒီမှာလीကျွန်တော် strategy english နဲ့ပတ်သက်တဲ့စာမျက်နှာလေးဆရာကြီးတို့ဆရာမကြီးတို့ဖွင့်ပြီးမှာဥပမာကတော့မြန်မာမှာဇာဝုနိုင်စွန်းညွန့်တင်ထားတဲ့ strategy english lecture တွေကိုလေ့လာနိုင်တဲ့ website ဖြစ်ပါတယ်ဆိုပြီးကျွန်တော်ပြောထားတယ်။အဲ့လိုပဲတီချာကြီးတို့ကလည်းအဲ့လိုလေးပေါ်ပြချက်လေးနည်းနည်းရေးပေးပါဒီမှာเนาะ။ပြီးွားလို့ရှိရင်တီချာကြီးတို့ရဲ့ site address ပေါ့နော် site address လေးရေးပေးပါ။ပြီးွားရင်တီချာကြီးတို့ကိုကျွန်တော်အားတဲ့အချိန်ရောက်လို့ရှိရင်ခုန domain လေး share ပေးလို့ရအောင်ဆိုပြီးတော့ gmail လေးရေးပေးပါ။အဲ့ဒါဆိုလို့ရှိရင်ဒါလေးဖြည့်လိုက်လို့ရှိရင်ကျွန်တော်ကဇာကြီးဆရာမကြီးတို့ဖြည့်ထားတဲ့အဖြေလေးတွေအကုန်စုပြီးတော့ကျွန်တော်ဒီဘက်က OCN website ထဲမှာသွားပြီးတင်ပေးပါမယ်အဲ့တော့ OCN website ထဲမှာသွားတင်ပေးလိုက်လို့ရှိရင်ចောင်းသူចောင်းသားတွေကဒီထဲဝင်ကြည့်လိုက်တာ ਨੇ ဟလား science ဆိုဆရာကြီးတို့က science နဲ့ပတ်သက်တဲ့ဟာဆိုကျွန်တော်က science မှာတင်ထားပြီးမယ် technology ဆို technology မှာတင်ထားပြီးမယ်အဲ့တော့ကျွန်တော် open course မြန်မာចောင်းသူចောင်းသားတွေရဲ့ပညာဒါန web တစ်ခုဖြစ်သွားပြီအဲ့ဒါကိုကျွန်တော်တို့ကနေပြီးတော့ Facebook ကနေထပ်ကြီးညာပြီးတဲ့ကလူတွေကအဲ့ဒီကနေလာကြည့်ကြလိမ့်မယ်ဆရာကြီးတို့ဆရာမကြီးတို့ site တွေကိုလည်းလူတွေလာပြီးတော့ပညာစည်းပူးလို့ရလိမ့်မယ်ဒါကျွန်တော်တို့ရဲ့အစီအမံပါပဲเนาะအဲ့တော့နောက်ပဲရောက်လို့ရှိရင်တော့ကျွန်တော် ID admin control ဘိုင်းတွေအကုန်အသေးသေးသင်ပေးသွားမှာဖြစ်ပါတယ်ဒီလောက်ဆိုလို့ရှိရင်ကျွန်တော်ဒီနေ့သင်ခန်းစာကိုကျွန်တော်ပြောထားတဲ့ဂရီတိုင်းအားလုံးသင်ပေးပြီးပြီဖြစ်တဲ့အတွက်ကျွန်တော်ဒီမှာညီကုန်းချုပ်ပါမယ်နောက်တစ်ခုကကြတော့ဟိုကျွန်တော်သင်တာဒီဒီကကြတော့ကျောင်းအကောင့်တစ်ခုလုံး admin ဘိုင်းကိုသင်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ကတချို့အပိုင်းတွေမှာတော့လာအကုန်လိုက်လို့ရမှာမဟုတ်ပါဘူးဒီနေ့သင်ခန်းစာတွေကဘာဖြစ်လို့လဲဆိုတော့ဟိုတချို့ကြောင်းလှုပ်ထားတဲ့လူတွေဒါလင်းဆက်ပြီးတော့သွားလို့ရမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့အခုဆိုလို့ရှိရင်ကျွန်တော်အားလုံးအန်ယူဖွင့်ပေးလိုက်ပါပြီအန်ယူဖွင့်ပေးလိုက်ပြီဖြစ်တဲ့အတွက်မေးလို့သူများကလက်ထောင်ပြီးတော့ကျွန်တော်ကိုမေးမြန်းပြီးပါကျွန်တော်ဒီကနေပြီးတော့ကျွန်တော်ပြန်ပြီးဖြေကြားပေးပါမယ် question and answer time ရောက်ပြီပေါ့နော်စိတ်ရှိလက်ရှိတော့လှုပ်ဖို့တော့လိုတယ်ဒီပညာရက်တွေကြတော့ तू ကနည်းနည်းလေးခတ်တယ်လीအဲ့တော့ admin ဘိုင်းနေအများကြီးပါတာဖြစ်တဲ့အတွက်ကိုယ့်ဘာကိုနည်းနည်းစမ်းပြီးတော့လေ့လာကြည့်မယ်เนาะဟုတ်ပါပြီကျွန်တော်မေးခြင်းနဲ့လို့ရှိရင်လက်ထောင်ပေးပါမမေးတော့ဘူးဆိုရင်တော့အခုလက်ထောင်တာလေးကိုပြန်ပြီးတော့ချပြပါเนาะဆရာကြီးဆရာမကြီးတွေမေးခြင်းတာရှိမေးလို့ရရနော်ဆရာကျမတော့လက်မထောင်မေးရတယ်ရတယ်မေးပါခင်ဗျဟုတ်ကဲ့ဆရာကျမတခုလောက်မေးခြင်းလို့ပါဟိုဟာလေးဆရာရဲ့ quiz ကိုကျွန်မဖြည့်တာပေါ့နော်ဒါပေမဲ့ domain မှာကျွန်မကျတော့ s ထည့်လိုက်တာပေါ့ s ထည့်လိုက်တော့သူကအမှားပြတာပေါ့နော်အဲ့လိုမျိုးပြဿနာမရှိဘူးကျွန်တော်တို့ကအဲ့ဒီ assignment တွေကဖြည့်တဲ့လူပဲဖြည့်တာ ਉਹ ပဲကြည့်တာကျွန်တော်တို့ကအမှားတာမှန်တာအမှတ်ကိုမယူဘူးနော်ကျွန်တော်တို့ဒီ certificate ပြီးတဲ့ခါကျရင် assignment မှန်မှန်ကြည့်တဲ့လူတွေကိုပြီးုံပဲကျွန်တော်တို့ကလောက်ထားတာအပြည့်မှန်တွေကလည်းကျွန်တော်တို့ပြန်ပြီးပြောပြထားတာဖြစ်တဲ့အတွက်မှားတာပြဿနာမရှိဘူးမှားတာတင်မဟုတ်ဘူးတချို့ကျတော့ s to es to ဂျန်နာလေးတွေကကျွန်တော်တို့အဲ့ဒါတွေကပြဿနာမရှိပါဘူးလို့နော်ဟုတ်ကဲ့ပါဆရာကျမတွေဟိုကလောက်ကမှဖြည့်လိုက်တာပေါ့ဒီပြည်တန်းအစားပိုင်းလောက်တုန်းကမှဖြည့်လိုက်တာဆိုတော့ရရရ easy ပဲကျုံးဝင်ပါတယ်ကျွန်တော်ကသင်တန်းအဆုံးအထိကျွန်တော်ထားပြီးပါတယ်နောက်ဆုံးသင်တန်းကျွန်တော်တို့အောင်လက်မှတ်ပေးကဏီလောက်အထိမှဖြည့်လဲရနော်ဟုတ်ကဲ့ကျွန်တော်တစ်ခါလေးဝင်လုပ်ပေးရပါဆရာဒီနေ့သင်ပေးရဒီနေ့ကတော့ကျွန်တော်လည်းအများကြီးသင်ရတာဆိုမနေ့ကအချိန်ချုပ်ပြီးသင်ရတာပေါ့နော်ဟုတ်ကဲ့ပါမေးလို့ရပါပြီเนาะနောက်တစ်ယောက်ဆရာကျမတို့ဒီ website နဲ့လေဒီဟိုဟာနဲ့ချိန်ဖို့ကိုဗာလဲဒီ Microsoft နဲ့ချိန်ဖို့ဆိုတာ domain ဝယ်မှာရမှာလားဆရာဟုတ်တယ်ခင်ဗျာ domain ဝယ်မှာရမှာเนาะ domain ဝယ်မှာချိန်လို့ရမှာ domain တော့ဝယ်ဖို့လိုတယ်
Okay. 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 Malaysia, a queen kainare, a kaune ma. Malaysia, a queen kainare, a kaune ma, you admin wu yanai ma bonosia. How de, how de? Admin a general di chana a kauni, si a kauni, a little meow. Good tag do kauni, a little meow. Kugurai, uba jang to kutanare, a kauni ma yama, no? At our original pramani ma, then I'll be a nine point line, you know? Okay, was ya. ဒီစုပါဆရာဟုတ်ကဲ့ခင်ဗျာဆရာတစ်ချက်မေးခြင်းလို့ပါမိပါခင်ဗျာဆရာခုနစာဝက်ဘ်ဆိုက်ဆိုတာလေဟိုတပတ်ကလုတ်ခိုင်းတဲ့ဝက်ဘ်ဆိုက်နေကိုရေးပေးရမှာလားမသိအဲဟိုတပတ်ကလုတ်ခိုင်းတဲ့ဝက်ဘ်ဆိုက်လေးမှာဒီချေတို့ပညာဒါနတူးခြင်းနဲ့အကြောင်းအရာပေါ့လူများဘူးသူတရရနိုင်မယ့်ဟာလေးရေးပြီးရင်အဲ့ဒီဝက်ဘ်ဆိုက်လေးပဲပြန်ပြီးလဲရတယ်ကျွန်တော်ဒီဘက်တော့အများကြ
ပြီးတော့အမှတ်တရပေါ့ဗျာကျွန်တော်တို့ Now, by all, you know, Ara and the Chiru Gimiri, which not the bugger subdomain you do every me. And I did you know, I Gimili, you know, now Jimmy Poe, me, go only, or Bolova, me, so they instruction lean, no, I in that he died at the yard, Lidia, the young Conatella, go on, General Poe, me, oh, we are losing the domain, Billu Yam, and I mean, domain, the Chiru do it, Jai, really. Jaizo, you know, the bad number doing our allogy, Mianero Yamamo, you know, let the Dorobi, Lobiba, you know, Nelly Chiara, no? Okay. But in Tijararo, Domain Chi Machi, Saisia, my Euro website, you know, Rudiba website, and Chibi Lalushi, eh? I go on the Uzia, the Uru Yava Valley, you know, Aluli, you know, Lobida. Okay, Jesu Vasia. Okay. Website, you are, you know, crawling down Lobida, no? Market them at the car is simply like that. Good being at an alley, no? Okay. Okay, Vasia, Jesu Vasia. I say, I'm meeting you, Wagner. Oh, me, Wagner. General Kuvain do school, tenant in a point of Vidakna. Era, who, General Pian Wene, Kajar, or General in school for Noah, Eshnebo, a web browser, and Era never Pian Wenasia. Era, who, me out. လို့ရှိရင်ကိုတန်းနဲ့ကိုစကူးကိုပြန်ဝင်မပြောင်းဘူးဗျာအဲ့ဒါမက်ဆေ့ပေါ့လေအဲ့ဒါမက်ဆေ့ကဝင်မရဦးပဲပေါ့လေဆရာဘာသူရေးတဲ့စာသားလေးအတိအကျလေးပြောပြပြီပါကျွန်တော်နားထောင်ရင်ကျွန်တော်ပြောပြလို့ရတယ်သူပြောပြတဲ့စာသားကိုအတိအကျဖတ်ပြပြလीအဲ့ကိုနဲ့တူအဲ့ဒီအဲ့ဒါမသိဘူးဂူဂယ်မှာခောက်ချလိုက်လို့ရှိလို့ရှိရင်အဲ့ဒီကနေပတ်သက်တဲ့အဖြေချက်ချင်းထွက်လာတာများပါတယ်เนาะဟုတ်ကဲ့ဟောအဲ့တော့အဲ့လိုမျိုးပဲစမ်းကြည့်အများတန်းကိုမသိတဲ့အကြောင်းအရာဆိုအခုမှတရားတွေကအဆိုင်းမန့်နေဖြေလို့ရပါသလားအဲ့ဒါဆီကဖြေလို့ရပါတယ်เนาะဖြေရတယ်ကိုပြန်ကြည့်ရှေ့ဗီဒီယိုတွေကိုပြန်ကြည့်ရင်အဆိုင်းမန့်နေဖြေလို့ရပါတယ်เน
ဟုတ်ပါဘူးဟုတ်ပါဘူးအဲ့တော့ဒီမှာအကြောင်းဖွင့်ခြင်းတဲ့လူတွေအတွက်အဓိကကျွန်တော်ဘာသာရပ်ပေါ့ဆရာဦးနိုင်ဝင်းတို့ကြတော့သူကဘလိုဘလိုင်းဖြစ်တာပေါ့လူများစုတုံးတဲ့အကြောင်းအရာတွေသင်ပြီးတာကျွန်တော်ကြတော့ဒီအက်ဒမင်ပိုင်းဆိုင်ရာကိုဘလိုထိန်းလဲဒီ Okay, me back me. How, sir? Well, it's a business plan. I do mean it. Janice out at a tenner, my lache loya lata. Business plan. I do mean it. Janice out at a tenner, my yare. Business plan. I do mean a John Gomar or Chilumia. No, John Gomar Chilumia. A business plan. I do mean a little bit.
subdomain လုံးမှာချိတ်လို့ရမှာ तू อ่ะจองအကောင့်ဟာ domain နဲ့တော့ချိတ်လို့မရတော့จองအကောင့်ဟာ domain ဆိုရင်ဥမာ business plan ကဥမာပြောရရင်ဗျာကျော်ကဒီဘက်မှာဆိုကြပါစို့အမရဲ့ business plan က ocn.edu.m ဆိုပါစို့ ocm.com ဆိုပါစို့ဗျာเนาะအဲ့ဒါ business တန်းနာမှာချိတ်ပြီးွားပြီချိတ်ပြီးွားပြီဆိုရင်အဲ့ဒီတန်းနာမှာ verification ထပ်လုပ်ပြီးတော့မှာဥမာပေါ့ school.ocm.com အဲ့လိုမျိုးထပ်ပြီးတော့ second level domain လေးတစ်ခုလုပ်ပြီးတော့ချိတ်ခွင့်ရှိတယ် Microsoft ကအဲ့လိုမျိုးပေးချိတ်တယ်နော်အဲ့လိုချိတ်ခြင်းချိတ်လို့ရတယ်လို့နော်အဲ့ဒါအဲ့ဒီမှာသူ့အတွက်ကတော့ဒီ school.ocn.com မှာကိုယ့်ဘာကို website တစ်ခုတော့တည်ဆောက်ထားဖို့လိုတယ် www.school.ocn.com ဆိုအဲ့မှာကိုယ်ကျောင်းရဲ့ဆောင်ရွက်ချက်တွေဆောင်ရွက်ထားမယ်ဆိုရင်ဟုတ်လားသူတို့ free ပေးအောင်ကျွန်တော်တို့ခုနကပြောသလိုဆက်ပြီးဆောင်ရွက်လို့ရတယ်နော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဒီပါဆရာဟုတ်ကဲ့မေးခြင်းနဲ့လို့မေးလို့ရတယ်เนาะတန်းတာမေးလိုက်ရတော့တော်လက်တရားဟုတ်ကဲ့မေးပါခင်ဗျာဆရာဟိုဆရာလောက်ခိုင်းတဲ့အင်စာကလေဒီနေ့ဟိုတစ်ပတ်ကလောက်ခိုင်းတဲ့ website ထဲမှာကိုတင်ခြင်းတဲ့အကြောင်းအရာလေးတင်လိုက်ရင်ရပြီ PowerPoint လို့မဟုတ်ဗီဒီယိုလေးကိုတင်ရမှာပါเนาะဆရာဗီဒီယိုလေးပဲတင်တယ် PowerPoint လေးပဲတင်တယ် sound bar လေးပဲတင်တယ်ဒီချက်ဘာတင်ခြင်းရတင်လို့ရတယ်လူများအကျိုးရှိဖို့အတွက်ဒီချက်သိတဲ့အသိပညာလေးတစ်မျက်နှာနှစ်မျက်နှာလောက်ပေါ့နှစ်မျက်နှာသုံးမျက်နှာလောက်လည်းရတယ်ကြိုက်သလောက်ပေါ့ဒီ share website လေးတခုနဲ့လူတွေကိုအကောင်းကျိုးပြုလို့ရရင်ရကြိုက်တဲ့ဟာထည့်လို့ရတယ်ပြီးရင်အဲ့ဒီ site ကလေးကျွန်တော်ဒီပို့လိုက်အဲ့ဒီလုပ်အဲ့ဒီဆိုပြီးတော့ထပ်ထည့်ရမှာဟောအဲ့ဒီလုပ်ပြီးထပ်ထည့်လို့ရတယ်ဟုတ်တယ်ပြီးရင် publish လုပ်ပြီးတော့မှကျွန်တော်ပို့လိုက်နော် publish လုပ်ပြီးပို့လိုက်ရင်ဟုတ်ကျွန်တော်အဲ့ဒါလေးယူပြီးကျွန်တော်ချိတ်ပေးလို့ရတချို့တီချဲကြီးတွေဒီ Google site လေးစောက်ထားတာအရင်လှတယ်ကျွန်တော်ဒီပို့တာကျွန်တော်ကြည့်တော့လေကျွန်တော်တော်တော်ဝမ်းသာပြီးဖြစ်ရပါတယ်ဘာလို့ဆိုတော့တော်တော်များများကိုယ်ပိုင် website တွေတီဆောက်တက်သွားပြီဆိုတော့လေကောင်းပါတယ်တီချဲတို့အဲ့ဒါဆက်ပြီးတော့အပြညာဌာနတွေဆက်ပြန့်ပွားလို့ရအောင်ပေါ့နော်ဒါအဲ့ဒါလေးကိုကျွန်တော် project တစ်ခုအနေနဲ့လုပ်ခိုင်းလိုက်တယောက်အားနဲ့ဆိုတော့နည်းနည်းလေးပဲကျွန်တော်တယောက်တည်းဆိုလည်းအများကြီးမရေးနိုင်ဘူးအခု LMS သင်တန်းသားတွေအကုန်လုံးသာပေါင်းပြီးရေးလိုက်မယ်ဆိုရင်လူတွေအတွက်တကယ် knowledge bank ကြီးဖြစ်သွားလိမ့်မယ်အဲ့ဒါကိုကျွန်တော်ပါကျွန်တော်ဒီဘက်က application လုပ်ပြီး OCM မှာညင်ညာပေးလိုက်ရင်လူတွေအများကြီးစာဖတ်စရာ website အကြီးစားတစ်ခုရလိမ့်မယ်အဲ့ဒါလေးကျွန်တော်အစဉ်းစားနော်ဆရာ video find ဖို့ YouTube ထဲကိုထည့်အောင်ပါဗီဒီယိုဖိုင်ဆိုရင်တော့ YouTube ကနေတစ်ဆင့် embed လုပ်ရတယ်။ဒီချက်ဗီဒီယိုဖိုင်ဒီချက်တင်စရာမလိုပါဘူး။ဒီချက်ဟိုတင်းမော့ necessary တော့မဟုတ်ဘူး။ဟိုတင်းမော့ဒီချက်ပါဒီချက် YouTube ကနေပြီးတော့ကိုယ်ကောင်းတဲ့ဗီဒီယိုကောင်းလို့ရရဗီဒီယိုလေးတွေရှိလဲ embed လုပ်လို့ရတယ်။ copyright တွေပါလေမညစ်ဘူး။အဲ့လောက် embed လုပ်တာလေ။ဒီချက် site မှာလေအဲ့လိုမျိုးလေးဥမာပေါ့ကိုကဒါလေးသဘောကျတယ်ဒီဗီဒီယိုဖိုင်လေးသူများကြည့်ပြခြင်းနဲ့ဆိုခုန copy ဗီဒီယို URL လုပ်ပြီးဒီမှာ embed တယ်ထည့်လိုက်ရင်ရတယ်နော်။ဟုတ်ကဲ့ပါဆရာ။ကျေးဇူးတင်ပါဆရာ။ရပါတယ်ကျွန်တော်ကအားလုံးကိုကျွန်တော်စိတ်ပူတာအရန်ခတ်တဲ့ဟာတွေမဟုတ်လို့လေကျွန်တော်ကိုယ်တိုင်တော့ညပေါင်းများစွာမအိပ်ပဲလို့ရတဲ့ဟာတွေကျွန်တော်အကုန်တင်ပေးတာပေါ့နော်အကြောင်းနေစောက်ခြင်းနဲ့လူစောက်လို့ရအောင်ဟုတ်ကဲ့ကျွန်တော်ကိုယ်တိုင်လည်းတော်တော်တင်ခဲ့ရတာအဲ့ဒါတွေဟုတ်ကဲ့ကျွန်တော်တို့ကတော့တက်တလောက်မှတ်တလောက်ပြီးတော့လောက်လာတာပေါ့အရန်တော့မရပါဘူးရတယ်ဒီကျေအခု website တွေလောက်ထားနိုင်ရောတော်တော်အောင်မြင်ပြီဒါကျွန်တော်တို့ဒါတော်တော်လေးကိုခကြီးရောက်တယ်ပြောရမှာဟုတ်ကဲ့ပါကျေးဇူးပါဆရာဆရာhello မိပါမိပါခင်ဗျဟုတ်ကဲ့ဆရာမဟုတ်ဘူးမေးစရာတော့မရှိပါဘူးဆရာဟိုဟာလေးအဲ့လက်ထောင်နဲ့ကိစ္စလေးတစ်ချက်ပြောချင်လို့ကျွန်မဆိုလို့ရှိရင်ဆရာခင်သနာပြုပါဆရာဟိုလက်ကလေးခုနဆရာ domain ဘယ်သူလိုချင်လဲလို့ပြောတဲ့အခါကျတော့ကျွန်မလက်ထောင်လိုက်တယ်ပြီးတော့အဲ့ရလဲပြီးတော့ဟိုဆရာမအလင်္ကာကိုပြလိုက်တယ်ဆိုတဲ့အခါမှာကျွန်မလက်ကိုပြန်ချလိုက်ဒါပေမဲ့ခုချိန်ထိကိုအဲ့လက်ကမကြောက်ဘူးဖြစ်နေရပါတော့ဆရာကျွန်တော်ကွန်ပျူတာလေးလို့ကျွန်တော်ကွန်ပျူတာလေးလို့ကျွန်တော်သိတယ်ဒါကြောင့်မို့ဒီတိုင်းပဲတန်းပေးကြတော့လို့ဒီ यारी ကဟိုတင်းမော်ကျွန်တော် presentation တွေအစဉ်စဉ်လုပ်နေရတော့လीအဲအဲ့ဒီအားကြောင့်ကျွန်တော်ကတန်းပြီးခိုင်းလိုက်တာရတယ်ဟို domain name ရလဲကျွန်တော် volunteer လုပ်နေရတွေ့ပါတယ်เนาะအဲ့ဒါလာပြီးတော့ကြွရောက်ပြီးတော့ဟိုတင်းကျွန်တော်ဒီလာအဲ့မှာ Viber ကနေပို့လိုက်ကျွန်တော်လုပ်ပေးလိုက်မယ် volunteer သမားတွေတော့ကောင်းကြည့်ပေးရမယ်ကျွန်တော်ဦးစင်းတွေကအရင်ဒုက္ခရောက်နေတာမိတာအဲ့မိကုန်းတူတူတွေကိုပဲ24နာရီနီးပါးဖြည့်နေရတော့ကျေးဇူးအများကြီးတင်ပါတယ်လို့ volunteer လုပ်တဲ့လူတွေတော့ဟုတ်ကဲ့ဟုတ်ကဲ့ဆရာတို့ဆောင်ရွက်ပြီးပါမယ်နော် share ပေးတာကိုလည်းအများကြီးကျေးဇူးတင်ပါတယ်ဆရာစိတ်လည်းဝင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာဟုတ်အဲ့ဒါစမ်းလုပ်ကြည့်ကြပါစိတ်တော့ရှည်ဖို့လိုတယ်ပေါ့နော်ဒီပညာလေးဆရာအဲ့ဒါဆိုရင်ကျွန်တော်နာမည်ခေါ်ပေးပါမယ်ဒီဘက်ကအော်တိတ်မများပါဘူးဆရာ3ယောက်လောက်ပဲရှိရဲ့ဦးမြတ်ကတော့ဟိုကလုံနေတော့ရှိသေးတယ်ဆရာမတော်ခင်နှင်းဖြူကလေလက်ထောင်ထားကြတယ်မေးဖို့ရှိပါလားအော်မေးပါကျွန်တော်ဒီမှာတော့မပေါ်ဘူးဖြစ်နေ
Siapa doktor ni? Maybe lah, oh, okay siapa? Maybe lah, okay siapa? Nasa siapa doktor di Cina? Saya saya kau tahu ni, di Cina lu dah lai do, biji ni lu pun ni lu dah biji beli di do, ada lu dah biji jadi do, macam ni memang biji wah. Oh, okay. Lu siapa? Kulang biji mana? Biji wah, okay. Saya di ni tengah hari hari, cuma mami lagi dari siapa? Ada YouTube mana biji wah, orang tengah mana siapa? Oh, Facebook mah biar jiwa, jangan lu live main awal ya. Oh, okay, bahasa, okay. Malay jangan tu mah. CM, LMS, dia malay biar dia biar mana. Tapi jujur, ujian LMS tu baru. Nau dengan lah ingalau ni mah jangan lu agam bi dengan lu ya mah tu. Ay Facebook live dah dan jilu ya, no? Okay. Hello, siapa? Miba, ku hintar lu. Okay, siapa? จันนว่าว่าเว็บไซต์เนี่ยใช่บัวหรือเสียเสียดูไม่ยังบัวอาทิตย์สุดจันนว่าที่นี่สับดวงต้องทำอะไรว่าเนี่ยดูไม่เนี่ยว่าเซ็นไปแล้วล่ะเสียไอ้กองอ่ะที่นี่สับทำอะไรดูไม่ก็ไปเอาเยอะจันนว่ารูปเพื่อนทำอะไรว่าอ๋อไมโครซอฟต์ก็เนี่ยสับดวงโอเคโอเคโอเคเสียก็เนี่ยรูปไม่ยาวแล้วบุไมโครซอฟต์เอาแต่ตัวมาเก่าแล้วบุเออจันนว่าคุณอาเอร่าเตเดลูดีเอาดีหรอ โอเคโอเคโอเคเจ้าเนาะไอ้แบบที่เราไอ้กองเนี่ยเสียเราได้เจ้าเนาะตัวไล่เด้อดูไม่ยากที่จะมาจีบเอาเสียนั่นเราลาตรงเราลาเราไปชีกูโดดีดูโดดีดูเน้นชีดูมากกว่าเวจีกันแต่เนี่ยเรามาเราจะเนาะไม่ยากไอ้ยันแต่มาไอ้ดูไม่เนี่ยก็ใส่เศร้าเลยอย่าไปเนาะโอเคว่าเสียโอเคจีดูว่าโอเคมีบ้างมีลุยยาบ้างเนาะเจ้าเนาะใส่ชีเลจีเศร้ามีบ้างไหมดีนี้ยันเดินอะไรยันมีอะไร มีแม่ลูกชีดมีลูกยาดีเนาะจันนท์ดีรอดละดีมียาบีเมจันนี่นี่ยามารอบบอจิมาบอรอมเกิดอะไรด้วยเนาะใช่ไหมยี่ดีตัวโซมีลูกเทมาร์เลยเนาะเช่าบ่าวลีดิเช่าซีซีบีเมเนาะเช่าบ่าวลีมาบดูมีอะไรเนี่ยชีอมเลยเนาะจีบีเมคุณมาเตยอะไรลูกเรียสายมาเปลี่ยนชีลูกยาบาร์เลยจีมีบีจันนี่ลูกอาร์ดีมามาบีบานเนาะจันนท์มียามามุกอ่ะเอรี ไซมันพี่เนี่ยแบบบีบีวะเนาะแล้วอารมณ์แม่ดาดุยตัวลีเล่ส่งเราบ้างเนาะจีราเล่จันนว่าอายาบายาพี่บีเราบ้างทีนี้เราเนี่ยที่ขามาบ้างจันนว่าเดี๋ยวมาดีเยี่ยมยาเราตัวอีกมันกระนั้นเดี๋ยวเลยที่ชัวร์ดีช่วงมีเดี๋ยวเจ้าหน้าที่ก็ว่ากูเนี่ยจันนว่าอาบีเจน่าก้ากูจะเกลือที่ชั่วลูกโอ้ซันลูกจีบบ้างแต่ชัวร์ดีเอรามาสีบารีจ้าลาลูกจีเลย แล้วกูเกิดสัจบ้ามาไอ้ดังยังเท่าไรไอ้เอร่าลีดีกูยังไอ้ก็จะยังไอ้ลูกต้องลีงายาวเราก็กูเนี่ยดูเปียดนานชีเรียลูรียาเราลูรีมาเพียวเต็มบิดาราลีมีอะไรจันนอดีอุปนิสัยเมียมาเอ็ดดูไม่นิสัยดาวเว็บไซต์ดีจีรากูได้นายคนเนี่ยจันนอเนี่ยนายเอาลงเต็นท์นี่บารีเลยเอร่าลีอาเป็นมามาเดินลุยอะไรมาบุรีเอร่าจะเอามือลูกูว่ากูเวสซารีไลฟ์พับจันนอรู้เล่าว่าอะไรเอร่าจะช่วยลีดีจ้าเอ็นอเล่กูเกิดมาจะเช่าเข้าจีเลยเอร่าตัวลูกชิ
ဟုတ်လို့လုံးနေတဲ့ပြောမှဆူမှရှိတယ်ခွန်းတော့ပါเนาะကျွန်တော်လည်းတော်တော်လေးတော့ယူသားပန်းသားတော့သုံးအောင်တော့ဒီအမိလိုက်နိုင်မိတယ်မှာနောက်ပတ်တည်းရောက်ရင်တော့ဒီအဒ်မင်ဘိုင်းနေနဲ့မီတင်တွေကိုဘယ်လိုကွန်ထရိုးလုပ်လို့ရတယ်နောက်တခြားသောယူဇာတွေနဲ့ပတ်သက်လို့ဘယ်လိုစီမံခန့်ခွဲလို့ရတာလေးချက်ပြီးတော့ပြောပြပါမယ်เนาะဒီတော့ကျွန်တော်တို့ဒီနေ့ဒီလောက်နဲ့နားလိုက်အောင်เนาะခုသိနိုင
online ဝင်နေ meeting လေးတွေအတွေ့ကြတာပေါ့ဟုတ်ကဲ့ဆရာကျွန်တော် end live live လုပ်လိုက်ဟုတ် live video end live လုပ်လိုက်နော်အားလုံးကျေးဇူးတင်ပါတယ်နော်ကျွန်တော်ဒီမှာ meeting လေးကိုဒီမှာရပ်လာပါ